အဲ့ဆိုရင်ကျွန်တော်သူတိုင်လေးကြာဆိုဘလို့ထောင်းလဲဒီမှာသူတိုင်လေးထောင်းတယ်ပြီတိုင်ကြတော့အပိတ်ကြတော့ကျွန်တော်ဒီလိုပိတ်တယ်အပိတ်ကလေးပေါ့သူကြတော့အပိတ်ကြတော့ကျွန်တော်ထင်တယ်6လက်မလောက်ပဲရှိမလားမသိဘူးသူစာဘလို့ရေးထားလဲမသိဘူးခဏလေးစာကဘလို့ရေးထားလဲမသိဘူးဒီဘက်ချက်မှာဟောစာဘလို့ရေးထားလဲမသိဘူးသူကလိပ်ပြတောင်းနဲ့ဗမာနဲ့ပတ်သက်တဲ့အပြားကြီးအဲ့6လက်မရှိနော်ဒိုင်းအပြားလေးက6လက်မတူကပြင်း6လက်မ8လက်မ15လက်မအတူလက်မ1လက်မတော့မပြေဘူးကျွန်တော်တို့တော့1လက်မအောင်ထူတယ်ကျန်းကင်းစင်က3လက်မကျန်းကင်းကိုအစင်နေအောင်ဆွဲတာကျွန်တော်ကျန်းကင်းကိုစင်မဆွဲခဲ့ရဘူးနော်စင်ပြန်ဆွဲရအောင်မယ်သူ့ရဲ့ဒီထဲမှာစင်အောင်ပါလားမသိဘူးစင်နေပေးထားတယ်စင်ကဒီမှာစင်နေပေးနေပေးထားတယ်โอเคကျွန်တော်မဆွဲခဲ့ရဘူးပြန်ဆွဲရမယ်စင်နေထည့်ပေးထားတယ်အဲ့တော့ကျွန်တော်လည်းစင်နေပြန်ဆွဲမဆွဲခင်နဲ့ကျွန်တော်ဒီမှာသူ့ရဲ့ကျန်းကင်းလေးကိုအပြင်ကာမှာပေါ့ကာမှာဆိုတော့အထောင်လေးဒီပဲထောင်လေးတွေကျဲမယ်6လက်မတူနဲ့6လက်မနဲ့ထင်တယ်နော်ကျွန်တော်6လက်မလောက်ဆွဲလိုက်အဲ့တော့သူ့ကိုကျွန်တော်တစ်ချက်ပြန်သွားမယ်သွားပြီးတော့ကျွန်တော်ဒီအပြားရပြီဆိုရင်ဒီကောင်လေးကျွန်တော်ထောင်းတော့မယ်ထောင်းပြီးတော့အပြားနဲ့ကမယ်အပိတ်ဆိုတော့ဒီကျန်းကင်းကိုဆက်လက်ပေးပြီးတော့ကျွန်တော်ဘယ်သွားမလဲဆိုတော့ group ကနေကျွန်တော်တို့ဒီကနေ open ယူလိုက်မယ်ယူပြီးတော့တစ်ခုကိုဆက်လက်ပေးရှစ်ခံပြီးတော့အပြင်ဆွဲထုတ်မယ်okay အဲ့တော့ okay ယူပြီးသွားပြီဆိုရင်ကျွန်တော်ဒီသူ့ကို group ရထုတ်မယ်ဆိုတော့ group ရနေပြီးတော့ detach ဒါဆိုရင်အရင် object လေးတစ်ခုကို select ပေးပြီးတော့ကျွန်တော် group ကနေပြီးတော့ကျွန်တော် close အဲ့တော့ဒီကောင်လေးကိုယူပြီးတော့ကျွန်တော်ဒီ e နဲ့ rotate နဲ့90 degree လဲ95ရပြီဆိုတော့ကျွန်တော်သူ့ကိုကတ်မယ်အောက်ခြေ point နဲ့စကတ်လိုက်မယ်အောက်ခြေ point ဒီကနေယူသွားမယ်ကျွန်တော်တောင်းမဲ့ဝင်ရိုးက h နဲ့ y နဲ့ဝင်ရိုးလား h နဲ့ z နဲ့ဝင်ရိုးလားဒီအကြိုက်ဖိကြလဲ h နဲ့ z နဲ့ဒီဝင်ရိုးလေးပါနော်အဲ့ကနေပြီးတော့ကျွန်တော်ဒီဘက် down နေယူပြီးတော့ဒါမှမဟုတ်ကျွန်တော်ဒီ snap ကိုဖြုတ်ထားလိုက်ဖြုတ်ပြီးမှသူ့ကိုလော့ချလွတ်လက် free form သွားလို့ရအောင် exit ကို free သွားလို့ရအောင်ဒီပြီးတော့ကျွန်တော်ဒီဘက် down လေးမှာ click ပေါ့ okay အဲ့အပေါ်က shape ဖြစ်နေတယ် shape ဖြစ်နေဆိုတော့ number 1ကိုယူပြီးတော့တော့ပြန်ဖြုတ်ဖို့မေးနေအပေါ် slap ပေးဇွန်အောက်ချပုံဆွဲရင်ဖြည်းဖြည်း easy တော်တာလေးပဲဆွဲရမ်းရတာရှိရတယ်နော်ပုံဆွဲတာဇင်ခံပြီးတာဆွဲရပြီဒီလေးတကူရသားပြီဆိုတော့သူ့ပုံလေးကိုပြန်ကြည့်6လက်မဖြစ်နေတယ်ကျွန်တော်လက်ရှိဒီကောင်လေးရဲ့ site ကဘယ်လောက်ရှိမှန်းမသိဘူးအထူး site ကလေးရလေသူက6လက်မလောက်လိုချင်တာဆိုတော့ဒီကနေ mesh ကိုတစ်ချက်သွားကြည့် mesh မှာတော့သူ့ကို select ပေး mesh သွားကြည့်တော့သူက h ကဘယ်လောက်ရှိတယ်ဆိုတော့ h က8လက်မတယ် okay y ကဘယ်လောက်ရှိတယ်ဆိုတော့ y က1လက်မကျော်လောက်ရှိတယ် z က9လက်မ9ပေ8လက်မ2ရှိတယ်ကျွန်တော်6လက်မ2ဆိုတော့2လက်မပြန်သိလို့ရတယ်အဲ့တော့သူ့ကို number 1နဲ့ကြည့်လိုက်1 6လက်မ2လေးယူလိုက်မယ်ဒီဘက်ပေါ်မြင်းအောင်ဆက်လက်ပေးဒီကောင်လေးကိုဆက်လက်ပေးပြီးတော့ဒီ h window ကိုနောက်ကို2လက်မပြန်ထည့်နောက်ကို -2 လောက်ထည့်လိုက်ဒါဆိုရင်ကျွန်တော်6လက်မဝင်ရိုးလေးဖြစ်သွားတာပေါ့အဲ့တော့မှ switch up ဖို့လောချသူ့ကိုကျွန်တော်အောက်ခြေလေးထည့်လိုက်မယ်နော်သူ့ကိုကျွန်တော်အောက်ခြေလေးဆို z တီပေါ့ z ကိုယူလိုက် switch up ဖို့လောချပြီးတော့စနက်ယူပြီးတော့ဒီဘက်အောက်ခြေလေးထည့်လိုက်မယ် click okay အဲ့တော့မှသူ့ကို switch up ဖို့အောက်ခြေကြအပေါ်နဲ့တူသွားပြီနော်သူ့ကိုအပေါ်လေးကိုဆက်လက်ပြီးဇက်လေးကိုဇက်ဝင်ယူမယ်လောချရှစ်ခံပြီးတော့အပေါ်တက်လိုက် click ပြီးသွားပြီဆိုရင်ကျွန်တော် switch up ပို့ပြီးတော့ h window တိုင်းသွားမှာစနက်ဖမ်းပြီးတော့ရပြီဒီမှာ11 15ခုလောက်သွားပါ16ခု okay ထပ်ပြီးတော့ရွှေ့လိုက်ဟုတ်ပြီ17ခုလောက်သွားကြည့် hi မရသေးပါလားဒီကနေဒီဘက်ကို9ခုလောက်သွားမယ်ဆိုရင်ဒါဆိုပို့သွားပြီရပြီကိုယ်ဆိုဒီကောင်လေးဖြတ်လိုက်တော့ဖြတ်ဒီကောင်လေးကိုကျွန်တော် rotate နဲ့လှည့်မယ် e နဲ့စနက်ဖြုတ်ပြီးတော့90 degree အရန်လွယ်လို့စိတ်ထဲမှာခံစားရတယ်နော် switch ချက်ပို့ပြီးတော့သူက h နဲ့ y နဲ့ဒီလာလေးကိုဖြုတ်လိုက်ပြီဆိုရင်ကျွန်တော်လွတ်လက်ရွှေ့လို့ရပြီဒီကနေပြီးတော့ဒီဘက်မှာလာပိတ်သူ့လဲကျွန်တော်ဒီဘက်ကိုကျွန်တော်ရွှေ့မယ်လောချမယ်သူကြတော့ h y ဝင်ကိုရွှေ့မှာ y ဝင်ကိုယူ8ကိုဖိထားပြီးတော့ဒီဘက်ကနေဒီဘက်ထိ22 okay ဒါဆိုရင်ကျွန်တော်ဒီမှာတစ်ခုဖြတ်နှစ်ခုဖြတ်ဒီကောင်လေးကိုကျွန်တော်ဖြတ်မယ်ဒီကောင်လေးကို copy ပွားမယ်ဆိုတော့ဒီဘက်ကဟာလေးတွေအကုန်လုံးပဲ select ယူသွားမယ်1 2 3 4 5 6 7 8အဲ့လိုယူမယ်ဆိုကြတာပေါ့ကျွန်တော်ပြန်နဲ့ select ပေးခြင်းတယ်ဆိုတော့ဒီလိုလှည့်ကြည့်လိုက်တယ်
လှည့်တဲ့ခါကျရင်ဒီမှာ view လေးမြင်နေရဘာ view လဲမသိဘူးเนาะအဲ့ view click ချက်နေလိုက်ဒီမှာ left view တဲ့ဒီမှာပေါ်သွားပြီဒီမှာ left view ဆိုကြီးပေါ်သွားပြီအဲ့တော့ဒီဘက်အလဲကောင်လေးကိုကျွန်တော်နှိပ်တာ left view ဆိုကြီးပေါ်လာတယ်အဲ့တော့ကျွန်တော်ဒီကောင်လေးဒီလို box ခတ်ပြီး select ပေးလိုက်ဒါဆိုရင်အကုန်လုံးပါသွားပြီဒီထက်ကကောင်လေးတော့ပါသွားပြီ order လေးခံပြီးပြန်ဖယ်လိုက်သူ့ကိုကျွန်တော် group ဖွဲ့သွားလို့ရတယ် group ရှစ်ခံပြီးတော့ကျွန်တော်ဒီဘက်ကိုဆွဲလိုက် okay ပေါ့ပြီးရင်ကျွန်တော် switch check ပို့ပြီးတော့စနပ်ဖမ်းပြီးတော့ဒီဘက်ထက်ထိလာခတ်လိုက် click ဒီဘက်ဂျားလေးမှာကျွန်တော်ဟနေတဲ့နေရာလေးရှိတယ်ဟနေတဲ့အပိုင်းလေးလိုတဲ့အပိုင်းလေးရှိတယ်အဲ့တော့ဘယ်လိုလုပ်ကြမလဲဆိုတော့ဒီကောင်လေးပဲကျွန်တော်တိုးလိုက်မယ်ဒီကောင်လေးကိုဒီမှာနောက်တစ်ချမ်းထပ်တိုးလိုက်မယ် switch check ပို့ပြီးတော့ဒီထိပ်ပန်းလေးကိုကျွန်တော်နည်းကြည့်လိုက်မှာပေါ့သူကြတော့ဒီလိုရှစ်လက်မှကိုလက်မှတသားပဲလေးရှာပိတ်လိုက်မှာပေါ့သူကြတော့ဒီဗီဒီယိုဒီဘက်လာပိတ်ရပြီဒါပြင်ဟိုဘက်ချမ်းလေးကိုကျွန်တော်ယူမယ်ဆိုတော့selectအကုန်လုံးကိုကျွန်တော် select ယူသွားတယ် okay ရှစ်ခံပြီးကျွန်တော်ဟိုဘက်ကိုပြန်ကြည့်လိုက် click ပြီးရင်ကျွန်တော် switch check ပို့ပြီးဒီဘက်တော့မှလာအေး no ရပြီ so beautiful wow okay ဒါဆိုရင်ကျွန်တော်ဒီအခန်းလေးတစ်ခန်းရပြီဆိုတော့ဒီအချမ်းလေးတစ်ချမ်းမှာကျွန်တော်နောက်အမိုးမြင့်မုံပိတ်ဒါဘယ်လောက်တည်းလဲမသိဘူးကျွန်တော်ထင်တာ45များဖြစ်မလားမသိဘူးကျင်ရွယ်ကျိုးဆို45 60ဖြစ်ပြီ60ကျိုးလား30ကျိုးလားတစ်ခုပဲ45ဒီကောင်45ဒီကောင်60ကျိုးလို့ဖြစ်မယ်ထင်နော်60လား30လားမသိဘူးခဏလေးသူ့ရဲ့အမိုးကဘယ်လောက်မြင့်လဲမသိဘူးသူ့ရဲ့အမိုးဒီဂရီဘယ်လောက်ဆိုင်လဲမသိဘူးခဏလေးကျွန်တော် AutoCAD မှာတစ်ချက်ရာကြည့်လိုက်မယ်AutoCAD မှာသူ့ရဲ့အမိုးဆိုင်ဘယ်လောက်ရှိလဲမသိဘူးအဲ့တော့ file new drawing ယူလိုက်မယ်နော် new drawing ယူလိုက်ပြီးတော့ကျွန်တော် unit ခေါ်လိုက်မယ် un arc ပဲယူလိုက်မယ်ခုနကကျွန်တော်ရဲ့ဒီ drawing file လေးပေါ့ကျွန်တော်ရဲ့ဒီ file လေးကိုကျွန်တော်ချက်သွားရှာမယ် open file သူ့ရဲ့ file လေးကဘာမှရှိလဲမသိဘူးဒီထဲမှာတဲ့ AutoCAD file လေးကိုကျွန်တော်ဆွဲထည့်ချင်တာဆိုတော့ဒီ file လေးဆွဲပြီးတော့ထည့်ချင်တာဆိုတော့ဒါလေးတော့ဒါလေးပေါ့ဒါလေးရှိတယ်နောက်ဒါလည်းမလို့ဒါလောက်မလို့ရှိသေးတယ် okay အဲ့တော့ဒီကောင်လေးကတော့ပိုရှင်းတယ်ဒီကောင်လေးကတော့ပိုရှင်းတယ်ဒါလေးကိုဒီရဲဆွဲထည့်လိုက် click အနာခောက်ရပြီအဲ့တော့ကျွန်တော်ဒါလေးကို line ဆွဲမယ်ဒီဂရီဘယ်လောက်ယူထားတယ်မလို့ကျွန်တော်သိချင်လို့ click ရပြီဒီကနေပြီးတော့ဒီဂရီဖြောင်းယူ DAN dimension ဆိုတာဘယ်လောက်နဲ့ဆွဲတာလဲ height 40 degree ကတိကြီး45ဆိုလဲ45ပေါ့40ချိုးတာခဏလေးသူ40ကဘလို့ကတိကြီးချိုးတာတော့နဲ့လှလို့လေအေး40ကြီးချိုးထားတယ် DAN 40ချိုးတဲ့ခေါင်38တစားနဲ့တောင်တော့ခေါင်မတူ35 degree ဆိုရင်30ကဲ38ဆိုတော့45ချိုးရင်ဘယ်လိုများနေမလဲ45ချိုးရင်ကျွန်တော်ဘယ်လိုများနေမလဲချိုးကြည့်အောင်45 45ချိုးမယ်ဆိုရင်ပိုပြီးခြုံသွားမှာနော်ဒါ41ဒါ38 okay ဒါပြကျွန်တော်ကြည့်တဲ့ဒီ file လေးကဘယ်လောက်ရှိလဲဒီကောင်ကဘယ်လောက်ရှိလဲ45 31 38စီပဲလိုက်ချိုးရင်ကောင်းမှန်းတူတယ်DN 38 okay အဲဆိုရင်38နဲ့ချိုးလိုက်မယ်အဲ့တော့ကျွန်တော်ခေါင်ချိုးကိုကျွန်တော်38နဲ့ချိုးရမယ်မချိုးခင်ကျွန်တော်ကဒီမှာကြည့်အောင်မြင့်မို့ပေကလေးသွားဒီလိုထည့်ထားမြင့်မို့ပေကလေးမှာဒီလိုလေးထည့်ထားဒါလေးကဘာလေးလဲမသိဘူးခဏလေးကျွန်တော်သူ့ပုံတစ်ချက်ရှင်းအောင်ပြန်ကြည့်လိုက်မယ်ကျွန်တော်မေးတော့မလို့ကျွန်တော်ဒီဘက်အပြင်ကိုလည်းကျွန်တော်တို့တခုမေးဖို့ကြံတယ်ဒီကောင်လေးကိုဆက်လက်ပြီးတော့ဒီဘက်အပြင်လည်းကျွန်တော်ဒီဘက်အပြင်ထင်းအောက်ထစ်ကိုကျွန်တော်တခုထည့်ပေးအောင်ဒီမှာလေဒီပြင်ထင်းနဲ့အောက်ထစ်ကိုဒီအပေါ်လိုင်းတစ်လိုင်းနှစ်လိုင်းသုံးလိုင်းဘောင်လိုင်းလေးထည့်ပေးရမယ်တစ်လိုင်းနှစ်လိုင်းအပိတ်လေးပေါ့တစ်ခုနှစ်ခုအပိတ်လေးထည့်ပေးရမယ်โอเคအဲ့တော့ဒီကောင်လေးကိုကျွန်တော်ဆက်လက်ပေးပြီးတော့ရှစ်ခံပြီးတော့ပြင်ထုတ်လိုက် copy ပွားမယ်โอเคပေါ့ပြီးရင်သူ့ကိုကျွန်တော်ဒီဘက်တောင်းနေဒီဘက်ပြန်ကတ်โอเคရပြီအပေါ်လိုင်းယူမယ်ကျွန်တော် group ကနေပြီးတော့ကျွန်တော် open ပေါ့ဒီအလဲမှာရှိတဲ့ line တွေကျွန်တော်မယူတော့ဘူးဖြတ်မယ်ဟုတ်သလားမသိဘူးအလဲမှာရှိတဲ့ line တွေမယူတော့ဘူးအောက်မှာ2 line ယူမယ်ပြီးတော့ဒီဘက် down line မှာတပြားပိတ်မယ်ဒီဘက် down line မှာတပြားပိတ်မယ်ဆိုတော့ဒီဘက် down ပြားလေးကို select ယူရှစ်ခံပြီးတော့ပြင်ထုတ်လိုက်โอเคသူ့ကိုကျွန်တော်
အပြင်မထုတ်ခင်နဲ့သူ့ကိုကျွန်တော်ကဒီအပြားလေးကိုကျွန်တော်ရှစ်ခံပြီးတော့အပြင်ထုတ်မယ်ဆိုတော့ဒီထုတ်လိုက်ဒီလိုမျိုးရပြီဒါဖြစ်လို့ရှိရင်ဒီဘွားဟာလေးကိုကျွန်တော်တို့တူပေးရမယ်အဲ့ကောင်လေးကအပေါ်ကထက်မှာလားအောက်ကထက်မှာလားဒီကောင်လေးကအပေါ်ကထက်မှာလားအောက်ကထက်မှာလားဆိုတော့သူကဒီလိုပုံစံလေးတငန်းတောက်လေးချိုးပြီးထက်မှာဒီနှစ်ခုတည်းကသင်္ကန်းတော်ချိုးပြီးထက်မှာဆို45ချိုးပြီးထက်ကမှာလေကျွန်တော် F4 နှိပ်လိုက်ပါဒီမှာ45သူလည်း45ချိုးထက်ဒီအောက်ကဟာလည်း45ချိုးထက်ဒီအပြင်ကဒီကောင်လေးလည်းကျွန်တော်အပြင်ကို45ချိုးပြီးထက်မှာအကုန်လုံးကတဲ့မြန်မာမှုတက်သားနဲ့အလှစင်တာပတ်တန်လေးဖော်ထားတာပေါ့အဲ့ဒါဆိုရင်ကျွန်တော်45ချိုးမှာ click ဒီနားမှာကျွန်တော်45ချိုးထုတ်မယ်ဒီနှစ်ခုလည်းကျွန်တော်ကဒီနှစ်ခုကိုကျွန်တော်အပြင်ဘက်ကိုကျွန်တော်ညီဆွဲထုတ်ပေးအောင်မယ်တိုးနေတယ်ဒီဘက်နှက်ခမ်းထိပ်နဲ့တိုးနေဆိုဒီဘက်နှက်ခမ်းထိပ်ထိယူလိုက်မယ် okay ဒီအောက်ကဟာလည်း slap ပေးပြီးတော့ဒီဘက်နှက်ခမ်းထိပ်ထိအပြင်ထုတ်ပေးမယ် okay ရပြီဆိုတော့ဒီသင်္ကန်းထောက်လေးကိုကျွန်တော်45တောင်ချိုးမယ် okay ဒီအပေါ်ကောင်လေးတော့အောက်လေးနည်းနည်းဆွဲချမယ်နော်အောင်နှက်ခမ်းလေးထိဘာလို့အောက်ကကြမ်းခင်းထိကျွန်တော်ပိတ်ချင်လို့ဒီကောင်ဒီကြမ်းခင်းကြီးဆွဲချခြေပေါ့ I say yes okay အဲ့တော့ကျွန်တော်ဒီမှာ45ချိုးပဲကျန်တော့တယ်45ချိုးမဲ့ဘောလေးကဒါနဲ့ slap ပေးဟုတ်ပြီနော်ဒီဘောနဲ့ဒီဘောထောင်း order ချိုးနှိမ့်လိုက်ဒါ45ချိုးမဲ့ point နေပါဒါလေးကို slap ပေးဒီဘက်တောင်းလေးကို45ချိုးမဲ့ဆိုတော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ဒါလေးကို slap ပေးပြီးတော့ကျွန်တော်ဒီကနေပြီးတော့ right click sorry နံပါတ်4ကိုယူလိုက်ယူပြီးတော့အကုန်လုံးကို slap ပေးပြီးတော့ကျွန်တော်ဒီမှာတူးထဲမှာဘာရှိလဲဆို slide plane ဆိုတာရှိတယ်ဒါမှမဟုတ် quick slide ဆိုတာရှိတယ်ကျွန်တော် slide plane ကိုယူလိုက်မယ် slide plane ကိုယူနေမရဘူးသူ့ကိုဘာလို့လဲဆိုတော့တခါလေကျွန်တော်နှစ်ပိုင်းပိုင်းနေတာဆိုတော့နှစ်ပိုင်းပိုင်းနေတာမဟုတ် slide plane ပဲယူလိုက်မယ်တခါလေနှစ်ပိုင်းပိုင်းမယ်ဆိုရင် split ကိုတခါလေ on မယ်ဒါပေမဲ့ကျွန်တော်ဖြတ်ချင်တာဒီလိုပုံစံမျိုးဖြတ်ချင်တာမဟုတ်ဒီလိုမျိုးဖြတ်ချင်တာမဟုတ်ကျွန်တော်ဖြတ်ချင်တာဒီလိုမျိုးဖြတ်ချင်တာလှီးချင်တာကကျွန်တော်လှီးချင်တဲ့ပုံစံမျိုးလေးကဒီလိုလှီးချင်တာဒီလိုလှီးသွားချင်တာဒီလိုမျိုးလှီးသွားချင်တာအဲ့တော့ဒီ slide ဖြစ်နေတဲ့ slide plane ကိုကျွန်တော်လှည့်မယ် e နဲ့လှည့်မယ်ဒီဝင်ရိုးလေးကိုကျွန်တော်ယူပြီးတော့ဒီလိုလှည့်မယ်အေး sorry ပြန်ယူမယ်ဒီဝင်ရိုးလေးယူပြီးတော့90 degree 90 85 90ဒီမှာ90ဆိုပြီးဒီမှာပြနေတယ် okay 90ရပြီသူ့ကိုကျွန်တော်အပေါ်တင်သွားမယ်ဒီလောက်ထိဒီမှာအနီရောင်လမ်းကြောင်းလေးကိုမြင်နေရတယ်ဒါပေမဲ့ကျွန်တော်တို့ဒီလမ်းကြောင်းကဒီလိုထက်ပြီးဖြစ်မှာဆိုတော့နောက်ကျင်ထက်ပြီးတော့ဒီ e နဲ့ထက်လဲမယ်ဒီဝင်ရိုးလေးပေါ့90ပေါ့ဒီကြောင့်သူ့ကြောင့်45 45တန်ခန့်တော့ရပြီပြီးရင်ကျွန်တော် W နဲ့သူ့အောက်ကိုချမယ်ဒီဘက်တောင်းလေးကိုကျွန်တော်စနက်ဖမ်းပြီးတော့အပေါ်လေးနဲ့တင်လိုက်ပေါ့ရတယ်ဒီအပေါ်ထိမြောက်ပဲနဲ့အောက်ခြေတော့ကနေယူမယ်ဆိုလဲရတယ်ပြီးမှသူ့အပေါ်လုံးဆွဲတင်မှာဒီလောက်ပဲယူမယ်ယူပြီးတော့ကျွန်တော် slide ကိုလှီးချမယ် slide ပြီးသွားရင် slide ကိုဖြုတ်နံပါတ်5ကိုယူဒီပေါ်တုံးကိုဘောက်ခတ်ပြီးလော့ဖြုတ်အပေါ်တုံးကို select ပြီးတော့ဖြတ်ချလိုက်ဝေါနံပါတ်3နဲ့အပေါက်လေးကိုပိတ်လို့ရတယ်နော် select ပေးပြီးတော့ကျွန်တော် cut ဆိုပြီးပိတ်လိုက် very beautiful ဒါလေးကို select ပြီးနံပါတ်4ယူပြီးတော့အကုန်လုံးကိုဘောက်ခတ်ပြီး select ပြီး selection plane split ကို on လိုက်သူကြတော့ဘယ်လိုလှီးမှလဲဆိုတော့ဒီလိုကြီးဖြစ်နေတယ်ကျွန်တော် e နဲ့ဒီ rotate ဒီဝင်ရိုးလေးကိုကျွန်တော်ပြန်လှည့်90 85 90ဒီမှာ90ဆိုပြီးလာပေါ်နေတယ်အေးကျွန်တော်ကလှီးမှာဒီလိုအတိုင်းကြီးဖြစ်နေတယ်အဲ့တော့ကျွန်တော်လည်းဒီလိုပြန်ထောင်မယ်ဆိုတော့နောက်ကျရင် e နဲ့ပြန်လှည့်ရမယ် e 45 45ရပြီသူ့ကိုဒီဘက်ကိုရွှေ့သွားလိုက်ဒါဆိုရပြီပြီးရင်လှီးမယ်အားလုံးရပြီးသွားပြီဆိုဒီမှာ slide ကိုနှိပ်ပြီးတော့လှီးထလိုက်ပြီးရင် slide ပင်းကိုပြန်ဖြုတ်နံပါတ်5ကိုယူပြီးတော့အောက်ခြေတုံးကို select ပြီးတော့ဖြတ်ချလိုက်သူ့ကိုလည်းနံပါတ်3ယူပြီးတော့သူ့ဘာလုပ်မလဲ cut ကဲရပြီအဲ့တော့ဒီဘက်ထိပ်ကလေးကိုကျွန်တော်ဒီဘက်ကိုနည်းနည်းဆက်မယ်အကုန်လုံးကို select ပြီးဒီလိုနှိပ်ပြီးတော့ဒီ h ဝင်ရိုးတိုင်းဆွဲလာမယ်နော်လော့ချဒီဘက်ထိပ်ကလေးကိုကျွန်တော်ယူပြီးတော့ဒီဘက်ထိပ်ကလေးတိုင်းဆွဲလာမယ် click ပြီးလို့ရှိရင်နံပါတ်1ကိုဖြုတ်အောက်ကလေးကို select ပြီးနံပါတ်1အောက်ကဟာနံပါတ်1ကိုပြန်ယူ select ပြီးအပေါ်ဆွဲတင်ဆွဲချက်ပို့ပြီးတော့ဒီထေးလေးယူပြီးတော့ဒီဘက်ကိုပြန်ဆွဲ okay ဒါသင်္ကန်းတောက်ချိုးပြီးသားပြီဒါဆိုရင်ဒီဘက်ကိုလည်းသင်္ကန်းတောက်ချိုးမှာလေအဲ့တော့ကျွန်တော်သင်္ကန်းတောက်ချိုးတာကြားတယ်ဆိုတော့ဘာလုပ်မလဲဆိုတော့ဒီနံပါတ်1နဲ့ဒီဘက်ကိုသေးလိုက်ပြီးသွားရင်အဲ့ကောင်ကိုမေရာရိုက်လိုက်ဒီမှာမေရာရှိတယ်မေရာယူကျွန်တော်ရိုက်မဲ့ဝင်ယူက h ဝင်ယူလား y ယူလား y ဝင်ယူ copy ကူးမယ်ဆိုတော့ copy okay ပေါ့ဒီဘက်ကိုဆွဲထုတ်အဲ့တော့ဒီဘက်မှာမျက်နှာပြင်တစ်ခုရှိတယ်ဒီဘက်မှာမျက်နှာပြင်တစ်ခုရှိတယ်မျက်နှာပြင်နှစ်ခုရှိတယ်ဆိုတော့ဖြတ်မယ်မဖြတ်ခင်သူနှစ်ခုကျွန်တော်ဘာနဲ့တွေ့မလဲ attach နဲ့ဒါဆိုတစ်ခုတည်းဖြစ်သွားပြီတစ်ခုတည်းမဖြစ်ဘူး object နှစ်ခုကပေါင်းသွားပြီတသားနဲ့မဖြစ်သေးဘူးနံပါတ်4နဲ့ဒီမျက်နှာပြင်ကိုယူနံပါတ်4နဲ့ဒီမျက်နှာပြင်ယူလိုက်ယူပြီးတော့ဒီမှာဆက်လို့ရတာပါရှိတယ် base
ပြီး number 2 ယူဒီမှာမြင်းချောင်းလေးပို့နေမြင်းချောင်းလေးပေါ် double click မြင်းချောင်းလေးတွေကုန် select ဖြစ်သွားမယ် control ဖိထားပြီး backspace မြင်းချောင်း double click control ဖိ backspace number 1ယူပြီးတော့ဒီဒါလေးကိုကျွန်တော်ဒီဘက်ကိုရွှေ့ထုတ်လိုက်ပြီးတော့ switch check ပုတ်ဒီဘက်ထိပ်ကနေပြီးတော့ဒီဘက်ထိပ်ကိုလာယူဒီဘက်ထိပ်မှာလာထားမယ်တချမ်း ready ဒီအောက်ကဟာလည်းထုံလေး၎င်းမယ်အောက်ကဟာကို select ပြီး number 1ယူပြီးတော့အောက်ကနေပြီးတော့အပေါ်ဆွဲတင်ပြီးလဲတော့လောက်ထိသူ့ကိုဘာလုပ်မလဲမရှိတော့ mirror ယူပြီးတော့ကျွန်တော် z ကိုယူချလိုက် copy ပေါ့ okay အေး y ကိုယူရမှာလား z ကိုယူရမှာလား z ကိုယူမယ်ပြီး okay ပေါ့ပြီးအောက်ကိုဆွဲချအဲ့နှစ်ခုကိုဘာလုပ်မလဲ attach လုပ်ပြီးတော့ level နဲ့ဒီမျက်နှာပြင်ကို select ပေးကိုနှုတ်ခံပြီးတော့မျက်နှာပြင် select ပေးမျက်နှာပြင်နှစ်ခုကို bridge number 2ယူပြီးတော့မြင်းချောင်းလေးပြန်ဖြတ် double click အောက်ကဟာလေးကို number 4နဲ့ယူပြီးတော့အပေါ်ထိပ်ထိတက်မှာအပေါ်ထိပ်မတက်ဘဲနဲ့ဒီအောက်ခြေထိတက်မှာနော်အောက်ထိပ်ထိဒီထိပ်ထိတက်မှာရပြီဒါဆိုရင်အောက်ကအပြားလေးကိုပဲကျွန်တော်ဖြတ်เสียလို့တယ်ဒီဘက်ဘေးဟာလေးကျွန်တော်မလို့တော့ဘူးဖြတ်ဒါလေးကို select ပြီးရှစ်ခံပြီးတော့ဒီဘက်ကိုပွားလိုက်လိုချင်တာ h နဲ့ y နဲ့ပြောင်းနိုင်လိုချင်တာ mirror ပြန်ယူကျွန်တော် y ရုပ်ကိုလှည့်မှာဆိုတော့ y ကိုပြီးလိုက် copy မသုံးချင်ဘူး no close ဒါလေးပဲပြောင်းလှည့်ချင်တာ okay ပေါ့ဒါဒီဘက်ကို next week switch ချက်ပို့ပြီးတော့ဒီဘက် point ဒီမှာလာထား very very beautiful okay ဒီအောက်ကဟာလေးကြောက်လဲသွားပြီ select ပြီးတော့ number 1ယူလိုက်ယူပြီးတော့ဒီဘက် tick လေးကိုယူပြီးတော့ဒီဘက် tick လေးဒီဆွဲကတ်လိုက်ဒီကောင်လေးကိုယူပြီးတော့ဒီဘက် tick ကိုဆွဲကတ်လိုက်ပြီးတော့ဒီဘက်အပေါ် point လေးကြတော့လွယ်လေးနောက်ကိုဆွဲဆုပ်သွားလိုက်အရင်လွယ်တာပြီးရင် switch ချက်ပို့ပြီးတော့ဒီဘက် point နေပြီးဒီဘက် point ကိုဆွဲကတ်လိုက်ခဏလေးကျွန်တော်ဒီမှာ point မစ် point ယူထားလို့အ point ကိုပြန်ယူလိုက် switch ချက်ပုတ်ဒီကနေ point ယူပြီးတော့ဒီဘက် point မှာလာချကွက်တီပဲဖြတ်เสียရမလို့ဒီဘက် point လေးထုံးလေးကောင်းမယ်ဒီပေါ် point နဲ့ယူလိုက်အနောက်ကိုဆုပ်လာခဲ့ပြီးရင်လောချပြီးတော့ဒီ point လေးကို snap ဖမ်းပြီးတော့ဒီကနေဒီဘက် point ကတ်လိုက်ဒီအောက်က point လေးကတော့တစ်ခါကတ်ပြီးသားနဲ့တူတယ်တေချာလို့ချင်းပြန်ကတ်ပေါ့ဒီကနေဒီစီပြန်ကတ်ပြီးလဲပေါ့ဒါဆိုရင်ဘာနဲ့မှလှီးစရာမလိုအားလုံး complete okay ဒါဆိုရင်အလဲမှာကျွန်တော်တစ်ချောင်းထည့်စရာလိုတယ်သူ့ရဲ့ original ပုံမှာအလဲမှာတစ်ချောင်းထည့်တာတွေ့ရလိမ့်မယ်အလဲရတစ်ချောင်းလဲကျွန်တော်တန်ခမ်းတော်လေးချိုးထားတယ်အောက်မှာရောအပေါ်မှာဟောတော့ချိုးထားတာပဲပါရက်ဆက်ပါပြီဆရာရဲ့အဲ့တော့ဒါကိုချိုးမယ်ဆိုရင်အလွယ်လေးဒါလေးကိုဆက်လက်ပြီးရှစ်ခံပြီးကျွန်တော်ဒီဘက်ကိုပွားလိုက်အလဲဆိုတော့ကျွန်တော်ဒီမှာတွက်ကြည့်ပေါ့သူ့ကိုဆက်လက်ပြီးတော့ရှစ်ခံပြီးဒီဘက်ကိုရွှေ့အလဲဆိုတော့ဒီဘက်စနက်ကိုကျွန်တော်ယူပြီးတော့ဒီဘက်အလဲစနက်မှတ်ကိုလာယူအဲ့အလဲရှာမတွေ့ဘူးဆိုရင် right click midpoint ယူပေးလိုက်ပေါ့အဲ့တော့ဒီကောင်ယူပြီးတော့ဒီဘက် midpoint နဲ့ရှာခဏလေးဒီကောင်ယူအောက်ကယူအပေါ်ကယူ order နဲ့ကျူနေဒါလို့ရှင်းသွားပြီဆက်လက်ပြီးဒီဘက်ကိုရွှေ့ပြီးတော့ switch ချက်ပို့ပြီးတော့ဒီဘက် point ပေါ့ဒီဘက် tip point နေပြီးတော့ဒီဘက် midpoint ကိုထား okay ဒါဆိုရင်ကျွန်တော်ကြည့်လိုက်သူ့ရဲ့မှာနေကျွန်တော်တဝက်ကြတာထက်တူကြလားမသိဘူးနည်းတော့လွှဲရင်လွှဲမယ်အဲ့တော့သူကဒီလိုဖြစ်နေတယ်ဆိုတော့ဒါလေးကျွန်တော်နှစ်ချမ်းခွဲမယ်လေ mirror ယူမယ် copy ပွားမယ် okay ပေါ့အဲ့ဒါမှနှစ်ချမ်းဖြစ်နေတယ်ပွားနောက်ဖြစ်လာတဲ့ဟာလေးကိုကျွန်တော် selection ဘာတစ်ခုမှကျွန်တော်ရှောက်မနေထားဘူးเนาะဒီဘက်ကိုရွှေ့လိုက်ရွှေ့ပြီးကျွန်တော်ဒီဘက်ကို switch ချက်ပို့ပြီးတော့ဒီဘက်နဲ့ဆက်ပေးလိုက်ဒါဆိုနှစ်ခုရပါတယ်အဲ့နှစ်ခုကိုဆက်လက်ပေးဟောတာကျူပြဿနာလေးအဲ့နှစ်ခုကဘာဖြစ်သွားလဲဆိုတော့ဒီဘက်အဲ့နှစ်ခုကိုကျွန်တော်ဒီဘက်မျက်နှာပြင်လေးအဲ့ဘက်နှစ်ခုကိုကျွန်တော်ပေါင်းပေးရမှာအဲ့တော့ဒီဓာတ်လေးကျွန်တော်နည်းနည်းပြန်ချက်လိုက်ဒီမှာမျက်နှာပြင်အသားလေးရှိအဲ့အသားကိုဖြတ်ပလိုက် delete နံပါတ်4ပြန်ဖြုတ်ဒီ object ကို select ပြီးမျက်နှာပြင်အသားလေးကိုကျွန်တော်ဖြတ်လိုက် delete ဒါဆိုရင်ကျွန်တော်ဒီနှစ်ခုကိုကျွန်တော်ပေါင်းလို့ရပြီအဲ့တော့ဒီဘက်ညာဘက်ကတစ်ခုပဲလာကတ်မယ်ခုနရွှေ့ရညာဘက်ကရွှေ့ရတာလောချမယ်ပြီး snap ဖမ်းမယ်ဒီဘက်ထိပ်ကနေmidpoint ကိုကျွန်တော်ဖြုတ်မယ် point ပြန်တယ် snap ကိုယူပြီးတော့ဒီဘက် point လာတဲ့အဲ့နှစ်ခုကိုကျွန်တော် join မယ် attach လုပ်မယ် attach လုပ်လိုက်ပြီးမယ်သူကတစ်ခုနဲ့တစ်ခုကဂေးစောမထားဘူးအဆုံးမှတ်ဒီကျွန်တော်ဒီမှာရှိတဲ့ထိပတ်တွေကိုစကေးမစောနံပါတ်2ယူအကုန်လုံးကို select ပြီး right click ဝေးပေးနာမှာကျွန်တော် setting ရှိတယ် setting မှာကျွန်တော်ကနေတန်းပိုင်100လောက်အကွာဝေးရှိတဲ့ point တွေအကုန်လုံးဂေးစောလိုက်မယ်စုပေါင်း16 point ရှိတယ် snap point ပဲခြံခဲ့မယ်ကျွန်တော်သဘောတူတယ် okay ပေါ့ဒါဆိုရင် number 5နဲ့ selection ပေးကြည့်လိုက်အကုန်လုံး selection ဖြစ်သွားတယ် okay ဒါပေမဲ့ပြဿနာဒီကောင်ကိုကျွန်တော်6လောက်ပဲလိုချင်တာလေဒီကိုတစ်ချက်ပြန်ကြည့်လိုက်မရှားမှာကြည့်လိုက် y ဘယ်လောက်ရှိမလဲ y ကဘယ်လောက်ရှိလဲဆိုတော့တပေနဲ့3လက်မရှိတယ်တပေနဲ့3လက်မရှိကျွန်တော်လိုချင်တာ6လက်မှပဲလိုချင်တာအဲ့တော့ဘယ်လိုလုပ်ရမလဲ
ကျွန်တော်ဗညာအကွာဝေးကိုစုပေါင်းကျွန်တော်6လမှပဲယူမှာအဲ့တော့6လမှအတိအကျလိုချင်တယ်ဆိုတော့ကျွန်တော်တပေရှိတယ်တပေရှိရဆိုဗညာကို6လမှတိုးမယ်ဆိုတော့ဒီဘက်တပေနဲ့3လမှကိုကျွန်တော်6လမှနှုတ်တပေ3ကို6လမှနှုတ်တော့ဘယ်လောက်ကျန်လဲကာလီတာမှာကျွန်တော်တက်ပြမယ်တပေ3ဆို15လက်မှ15လက်မှ sorry 15လက်မှ83ပိုင်း100ပိုင်းကဘယ်လောက်လဲ83အစား100 0.73အဲ့တော့15.73ကိုကျွန်တော်ဘယ်လောက်နှုတ်မလဲဆိုတော့6လက်မှကိုနှုတ်မယ်နေ့နဲ့စားမယ်ဒါကျွန်တော်တွန်းမယ်4.867ဒါဆိုရင်သူ့ရဲ့ point လေးဒီကနေကျွန်တော်သုံးတဲ့ point လေးတွေ 4.867 ဒီ point လေးကိုဒီဘက်ကိုဘယ်လောက်ရွှေ့ရမလဲ4.867 865ရွှေ့ရမယ်ရွှေ့တဲ့ခါကျရင်သူကဒီ point ဆိုဒီဘက်မြင်းကြောင်းလေးတိုင်းကျွန်တော်သွားစီချင်တာလေအဲ့တော့ကျွန်တော်ပါဦးမယ် ace ကိုယူလိုက်မယ် ace ကိုမြည်ပဲနဲ့ u တန်းကျွန်တော်ရွှေ့မယ်ဆိုတော့ကားတာတော့စုတာဖြစ်သွားမယ်ကျွန်တော်ဒီ degree ကိုကျွန်တော်မပြောင်းချင်ဘူး45ကိုဒီမျိုးဒီသူ့ရဲ့ degree တိုင်းပဲအဲ့ဒီပေါ်ကျွန်တော်သွားချင်တာ a ကိုယူ h ဝင်1ဝင် u ကို assign ခေါ်နောက်ကိုသွားမှာဘယ်လောက်သွားမယ်ကျွန်တော်မေ့သွားပြီ4.867အဲ့တော့ဒီ y မှာ minus 4.867အဲ့နာခောက်ဝေါဒါဆိုလေကျွန်တော် u တန်းအပေါင်း4.867ပဲ4 no 7 4.867 enter ရသွားပြီနံပါတ်4ကိုဖြုတ်ဒါလေးကျွန်တော်ပြီးမှ hyperbola လေးကျွန်တော်နည်းနည်းပြန်ပြီးရှင်းမယ် okay very good ဒါဖြင့်အပေါ်လဲကျွန်တော်လှိမယ်အောက်ကိုလှိမယ်အပေါ်လှိတဲ့ခါကျရင်တော့ဒီဘက် tick လေးကအဆုံးလေးမရဘူးနံပါတ်1ယူမယ်ယူပြီးတော့ဒီ tick လေးကိုဆက်လက်ပြီးအောက်ဆွဲချမယ်အောက်ဆွဲမချခင်ကျွန်တော်ဒီမှာ h ကိုယူထားရင် nan ကိုပြန်ထားဖို့မိတယ်နော်ဒါလေးရအသက်ပဲ tms မှာကိုသုံးတဲ့ဟာလေးအကုန်လုံးပြန်ပြီးတော့တေချာပြန်ပြီးလှုပ်ထားဖို့မိတယ်နော်အဲဒီမှာ end point ဒီမှာကျွန်တော်ဒီဘက်အဆုံးမက်ကိုဒီဘက်နဲ့ကတ်ချင်တာလေအစင်မပြေဘူးဆိုတော့တစ်ကိုဖြုတ်ဒီဘက်အပေါ်တန်းအောက်ကတန်းအော်တာကျူရပြီဒါလေးဆက်လက်ပြီးနံပါတ်1ကိုယူလိုက်ယူလို့ရှိရင်ဒီဘက်အလဲမှတ်ကိုကျွန်တော်ယူမှာဆက်လက်ကိုဖမ်းပြီးတော့ mid point မှာတစ်ခါယူပေးအဲ့တော့ lock ချမယ်lock ချပြီးဒီဘက် point နေပြီးတော့ဒီဘက် mid point နေ okay ဒါဖြင့်ဒီအောက်ကဟာလေးဆက်လက်ပြီး lock ချပြီးတော့စနပ်ဖမ်းပြီးတော့ဒီဘက်အောက်က point နေပြီးတော့ဒီဘက် mid point ထိ click အေးမလို့ mid point ထွက်တာတော့ okay အေးကြော်သွားပြီ okay ကွက်တိဖြစ်သွားပြီဒါဆိုရင်ကျွန်တော်ဒါလေးကျွန်တော်ရဲ့ဒီအပေါ်ကတန်းလေးကိုလည်းကျွန်တော်ဒီမှာလှိထုတ်ပေးရမယ်ဆက်လက်ပေးဒီနားလေးကိုကျွန်တော်လှိထုတ်ပေးရမယ်ဘယ်လိုလုပ်မလဲအင်မတန်လွယ်ပါတယ်အဲ့တော့ဒါလေးရဲ့ဒီလိုပုံစံလေးကျွန်တော်လှိမယ်ဆိုရင်ကျွန်တော်ဒီမှာ cut ဆိုတာရှိတယ်โอเค keyboard ကနေသွားမယ်ဆိုရင် order c အဒါမှမဟုတ်ဘဲနဲ့ကျွန်တော်ဒီ shortcut ကယူမယ်ဆိုရင်ဒီ edit geometry တွေကနေပြီးတော့ cut ဆိုတာလေးယူလိုက်ပြီးဒီမှာ snap ဖမ်းမယ်1ခဏလေးလွယ်မဲ့ကနေအေးဒါလေးသုံးကြည့်ပါဒါလေးသုံးကြည့်ဒါသုံးတော့နောက်ကျရင်တော့တိုင်ပတ်လိမ့်မယ်နော်ဒါမဲ့သုံးလိုက်ပါ click ကတ်ကိုမနေသေးအောင်သုံးကြည့်ပါကိုတော့ဒီကတ်ကိုသိပ်ပြီးတော့ recommend မပေးဘူးအဲ့တော့ဒီကနေဒီမှာ select click ဆက်ပြီးဒီမှာ click ဒီမှာ click ဒီချမ်းကို click ရပြီနော်အစင်ဒီခဏလေးဒီ recommend ပေးနောက်ပြန်မှာအများကြီးပဲအလွယ်ဆုံးနည်းပဲသုံးမယ်နံပါတ်2နဲ့ကျွန်တော်သုံးနေကြအတိုင်းပဲဒါလေး select ပြီး right click ကျွန်တော်မြင်းချောင်း3ခုထည့်မယ်1 2 3 3ခုလုံးကိုကျွန်တော်စုမယ်3ခုလုံးကိုကျွန်တော်စုမယ်အနည်းဆုံးနေရာလေးရအောင်စုမယ်ပြီးရင် okay ပေါ့အဲ့တော့အဲ့3ခုလုံးကိုကျွန်တော်ကတစ်ခုစီစီကျွန်တော်ယူမယ်ဒီဘောကမြင်းချောင်းလေးကိုယူမယ်ယူပြီးတော့သူကမြင်းချောင်းလေးတွေစောင့်နေတာမြင်းချောင်းလေးရှိတယ်မစောင့်အောင်လို့ကျွန်တော်ကဒီမှာဖိချမယ် mesh planar မှာ y နဲ့ဖိချမှားတယ် h နဲ့ဖိချရေးသွားပြီနောက်တစ်ခုကျတော့ဘာနဲ့ဖိမလဲ h နောက်တစ်ခုလည်းဘာနဲ့ဖိမလဲ h 3ခုပဲရှိတယ် h နဲ့ဆန်းကြီးအများရဲ့ y နဲ့ဆန်းအများရဲ့ z ပေါ့ဒီကောင်လေးတွေ select ပေးပြီးတော့ဒီကနေဒီရှိယူလိုက်တစ် point ဒီကောင်လေးတွေ select ပေးပြီးတော့ဒီကောင်လေးတွေ select ပေးပြီးတော့ဒီကနေဒီတစ် point ရပြီဆိုရင်ကျွန်တော်ဒီဒါပြီဆိုရင်နံပါတ်2နဲ့ယူလိုက်ယူပြီးတော့ဒီဘက် point နဲ့ယူပြီးတော့ order ကျူပေါ့ဒီဘက် point နဲ့ယူပြီးတော့ကျွန်တော် select ပေးring လုပ်လိုက် ring လုပ်ပြီးတော့ right click connect တစ်ချောင်းပဲထည့်3100အေးတစ်ချောင်းရပြီအဲ့တော့ကျွန်တော် lock ချပြီးတော့ဒီဘက်အဆုံးမှတ် point လေးပေါ့ဒီဘက်အဆုံး point ဒီ point ကြီးလည်းရတယ်နော်အဆုံးမှတ်ကျွန်တော်ပြောင်းတယ်တစ်ခါကျရင်ပြောင်းနေလဲရတယ်ဒီနားနဲ့ကန်ပြီးတော့မှရွှေ့လိုက်ဒီမှာဒါရွှေ့လိုက်သူ့ပေါ်လာလိမ့်မယ်ရပြီဆိုတော့ကျွန်တော်ဒီမြင်းချောင်းလေးနှစ်ခုဒီဘက်မြင်းချောင်းနဲ့ဒီဘက်မြင်းချောင်းနဲ့ဒါနဲ့ဒီလိုဒီနားကဘောက်ခတ်လိုက်တယ်ဘာကြောင့်လဲဆိုတော့နောက်ကဟာပါသွားအောင်ဒီကောင်လေးဒီနားလေးဘောက်ခတ်လိုက်တယ်နောက်မှရှိတဲ့ point လေးပါသွားအောင် right click connect ဒါ
ဒါလေးကို select ပေးတယ်ဒါလေးကို select ပေးတယ် right click connect ဟုတ်ပြီနော်ဒါလေးကအလုပ်တော့ပို့လျှောက်တယ်သို့တော့ကျွန်တော်တို့သဘောကျတယ်အဲ့တော့ဒီဘက်မြင်းကြောင်နဲ့ဒီဘက်မြင်းကြောင်နဲ့ select ပေးပြီးတော့ bridge ဒီဘက်မြင်းကြောင်အဲ့ဒီကောင်ဘာလို့နံပါတ်2မပေါ်တာတော့ဒီကောင်နံပါတ်1ဒါလေးကို select ပေးဒါလေးကို select ပေးပြီးတော့ connect ပေါ်လာပြီနော်တခါကျရင်ရှေ့နောက်ဒီတေချာမကြည့်တဲ့ခါမှာစွန့်နေကြလူတော်တိုင်ပတ်တယ် select ပေးပြီးတော့ကျွန်တော် bridge ဒီအောက်မှာအပြားလေးတစ်ပြားပေါ်လာအောင်မယ် order ကျူနှိမ့်လိုက်ဒီအောက်မှာဒီအပြားလေး bridge လုပ်တဲ့ဒီအောက်မှာအပြားလေးကပေါ်လာတယ်ဒါလေးကိုကျွန်တော်ဖြတ်ဖို့မေးနေဖြတ် delete အဆင်ပြေသွားပြီအောက်မှာရှိတဲ့သင်္ကန်းတောင်ချို select ပေး order ကျူသူ့ကိုလည်းကျွန်တော် systematically ကြကြသွားမယ်နံပါတ်2ယူ select ပေး right click ကိုနဲ့မှာကျွန်တော်3ချောင်းထည့်မယ်1 2 3စုထလိုက် okay ပြီးနံပါတ်1ယူပြီးတော့ဒီဘက်၄ခုလုံးပေါအောင် select ပေးနော်ကျွန်တော်လုံးနေကြဆိုမလို့၄ခုလုံးပါသွားတာပြီးရင် h ဒီကောင်လေးကို select ပေး၄ခုလုံးပေါအောင် select ပေး၄ခုလုံးပါသွားပြီဆိုရင် h အလဲတစ်ခုကျန်သေးတယ်အလဲတစ်ခုကို select ပေးမြေတစ်ပြင်နှစ်ခုပါသွားပြီနောက်ကမြေနှစ်ခုပါသွားပြီ x ရပြီဆိုတော့ဒီကောင်လေးတွေ select ပေးနည်းလေးရှိမယ်ဒီဘက်အောက်ကနေ select ဒီဝင်ရိုးရဲ့အပေါ်မှာသွားမယူတော့ဘူးဝင်ရိုးထိမှာဆိုတော့အောက်ကပဲကျွန်တော်ယူလာတယ်အတက်နယ်ဆုံးကျွန်တော်ဝင်ရိုးကိုမထိအောင်ရှောင်လုပ်တယ်အောက်ကနေပြီးတော့ဒီကနေပြန်သွားမယ်အလဲကမြင်းကြောင်မှန်သွားပြီဒါဖြစ်ဒီမြင်းကြောင်ရဲ့နံပါတ်2ယူပြီးတော့ rim patch ချလိုက်ဒီထိပ်တွေပါသွားပြီဆိုရင်ကုန်းနဲ့တစ်ချောင်းဝန်းထည့်မယ် right click okay တစ်ချောင်းဝန်းထည့်ပြီးသွားပြီဆိုတော့ဘာလုပ်မလဲဆိုတော့တစ်ချောင်းဝန်းထည့်ပြီးသွားပြီဆိုတော့ run ကိုယူမယ်ယူပြီးတော့lock ဖြုတ်ဒါလေးကို select ပေးဒါလေးကို select ပေးစုပေါင်း၄ခွက်ပါမယ်နော် right click connect ရပြီဒီမြင်းကြောင်ကို select ပေးဒီမြင်းကြောင်ကို select ပေးကိုနုတ်ခံပြီး select ပေးသွားတယ် right click connect ရပြီနံပါတ်4ယူဒီဘက်နှစ်ခွက်မှာ bridge လုပ်လိုက် bridge လုပ်ပြီးဆိုရင်ကျွန်တော်က bridge လုပ်လိုက်အဲ့ခဏလေး bridge လုပ်လိုက်ပြီးဆိုရင်ခဏလေး okay bridge လုပ်ပြီးဆိုဒီပုံမှာရှိတဲ့အပြားလေးတစ်ခုကဒီဘက်အပြားလေးကကျွန်တော်ဖြတ်ကမယ်လေအဲ့တော့ဒီမှာကျွန်တော်မမြင်ရဘူးမမြင်ရမယ်ရတယ်ဒီလိုဘောက်ကပ်ပြီး select ပေးလိုက်ကိုနုတ်ဆက်ကိုပြန်နေဒီလိုဘောက်ကပ်ပြီး select ပေးလိုက်ဖြတ်ထုတ်လို့ရတယ်အေးကျွန်တော်ခုနကဒီမြင်းချောင်းလေးကိုအပေါ်တင်မှုမိကြံခဲ့တယ်အဲ့တော့နံပါတ်1ယူပြီးတော့ဒီမြင်းချောင်းကို select ပေး okay switch ချက်ပို့ပြီးတော့ဒီဘက် point ယူသွားလိုက်ရနော်ဒီဘက် point ယူပြီးတော့ဒီဘက်မှာလာအေးများသွားပြီကျွန်တော်ဒီဘက် point ပဲယူမှရမယ်အဝေးကနေလှမ်းယူတဲ့အခါမှာဝင်ရိုးသွားထိမှာဆိုတော့တေချာချက်တယ်ဝင်ရိုးလွတ်သွားပြီဆိုမှကျွန်တော်ဒီကနေကို select ယူသွားပြီးတော့ဒီမှာလာထည့် okay ဒါဆိုရင်ကျွန်တော်တော်များပြီးတော့ဖြစ်သွားပြီဒါဖြစ်ရင်ကျွန်တော်ဒီဘက် A ရဲ့ဒီဘက်ချမ်းနေရောဒီဘက်ချမ်းမှာရှိတဲ့ object တွေပေါ့ဒီဘက်ချမ်းမှာရှိတဲ့ဟာလေးအော်ပြီးတော့ဒီအကွေးလေးထည့်ရလေးစီလိုက်မယ်တခါတင်လိုက်မယ်ဒါလေးတွေပေါ့1 2 3 4 1 2 3ဒါလေးထည့်တာကျွန်တော်တင်လိုက်မယ်ဆိုတော့မထူးတော့ဘူး okay တကားကွေးလေးတွေဒါဆိုတချမ်းရပြီဒီချမ်းကို select ပေးမယ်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 ကျွန်တော်ဒါလေးကျွန်တော် group ဖတ်လိုက် make groups close ခဏလေးဒီကောင်လေးကို select ပေးပြီးတော့ကျွန်တော် group ပြန်ပြီးတော့ close လုပ်မယ်အေး close လုပ်လို့မရအောင်ဒါဘယ်ရလဲ close တဲ့ရဟာလား no 2 3 4 close ရဟာလား group ရပြီ okay ပေါ့ရပြီဒီကောင်လေးကိုရှစ်ခံပြီးတော့ဒီဘက်ချမ်းအောင်ယူသွားလိုက်ရတယ်တေချာဒီတီးဆွဲလိုက်ရင်တော့အရင်စိတ်ဝင်စားဖို့ကောင်းတဲ့ဟာလေးတစ်ခုပေါ့ပြဲလဲမဆွဲမနဲ့ဖြည်းဖြည်းနဲ့အေးနဲ့ရတာခံပြီးတေချာဆွဲပုံဆွဲတာအရင်ရတာရှိတယ်ဘာလို့ကျွန်တော်လက်ရှိကကျွန်တော်တိပြီးတော့အားချမ်းဖြစ်တဲ့ project တွေမဟုတ်ဘူးကျွန်တော်ဒီတချို့ project တွေတော်တော်များဟိုအရင် AGB ပုံဆွဲလို့အဆင်ပြေတော့ဆိုအကုန်ဖြုတ်ချလာတာအေးပြဿနာတစ်ခုကဒီဘက်တောင်လေးတွေ့နော်ခဏဖြတ်လိုက်မယ်ဒီကောင်လေးရဲ့အဓိကပြဿနာဒီဘက်တောင်လေးပဲ90 degree မှာဒီဘက်တောင်လေးကသွားမကြည့်ဘူးဖြစ်နေအဲ့ပြဿနာကြီးကျွန်တော်ရှင်းမယ် order ကျူနှိမ့်လိုက်အခုမှတွေ့ရချင်းအောက်ကဟာလေးရောထုံးလေးလည်းကောင်းမယ် group မှာကျွန်တော် ungroup ပြန်ထားလိုက်ဒါလေးကို select ပြီးအေး group ကို ungroup ရပြီ select ပြီးနံပါတ်1ကိုယူလိုက်1ဒီမှာမြင်းချောင်းရှိတယ်အရှိရောနောက်ကပါကို select ပေးလိုက် select ပြီးရင်ဒီဝင်ရိုးနဲ့တွားလိုက်သွားပြီး switch ချက်ပုတ်ပြုတ်ချင်းတေချာဝင်ရိုးလွတ်သွားအောင်ဆုံးချက်ဝင်ရိုးနဲ့ဒီ point နဲ့လွတ်သွားပြီဆိုရင် select ပေးပြီးတော့ခဏလေးပြဿနာဒီမှာလေးပြဿနာဒီလိုဖြစ်နေအဲ့တော့ဘာလို့ဖြုတ်မလဲဆိုတော့ဒီ A6 ကိုမသုံးနိုင်အောင်ခဏဖြုတ်ပြီးမှဒီကောင်လေးကို select ပြီးတော့ဒီဘက်အလယ်မှတ်ကိုလာထိုးလိုက်ရေးသားပြီနော်ရပြီအဲ့ဆိုရင်ဒီဘက် channel ထုံးလည်းကောင်းမယ် lock ဖြုတ်ဒီဘက်နှစ်ခုလုံး select ပေးကြည့်လိုက်နှစ်ခုလည်း select ဖြစ်သွားပြီနော်ဒါလေးလည်းခဏဖြုတ်ထားတယ်ဝင်ရိုးလေးလွတ်သွားလာကြည့်လိုက်
click ကန်ပြီးတော့ဘယ်မှာယူမလဲဒီဘက် point ကိုလာထည့် okay မှန်သွားပြီအဲ့တော့ဝင်ရုံနဲ့သုံးမယ်ဆိုရင်ဘယ်လိုလုပ်မလဲဝင်ရုံနဲ့သုံးမယ်ဆိုကျွန်တော်သုံးမယ်ဝင်ရုံဒီ h နဲ့ y နဲ့ဒီနှစ်ခုကြားထဲကိုနှိပ်လိုက် click ဒါဆိုရင်ကျွန်တော်သုံးမယ်ဝင်ရုံဒီ h နဲ့ y နဲ့ဖြစ်သွားပြီပြီးသွားရင်ကျွန်တော် number 1ကိုယူပြီးတော့ select ပေးပေါ့1ယူပြီးတော့ select ပေးဝင်ရုံကို snap ယူထားတယ်ပြီးတော့ကျွန်တော်သုံးမယ်ဝင်ရုံဒီ h နဲ့ y နဲ့ဝင်ရုံလေးဟုတ်ပြီနော်မှာ auto ပြောင်းသွားတယ် h နဲ့ y နှစ်ခုကိုင်းရတယ် auto ပြောင်းသွားတယ်ပြီးမှကျွန်တော် switch ချက်ပို့ပြီးတော့ဒီဘက် point ကယူပြီးတော့ဒီဘက် point မှာလာထားနေသွားပြီ switch ပုတ် dot ဖြုတ် number 1ယူအောက်ကဟာလဲထုံးလေး၎င်းမယ်တယောက်က select ပေးပြီး number 1ယူဒီအကောင်လေးကိုကျွန်တော် select ပေး h နဲ့ y နဲ့ဝင်ရုံပဲအဲ့ဒါရှစ်ခံပြီးတော့နောက်လေးနည်းနည်းဆုပ်လိုက်ဒီ h နဲ့ y နဲ့ယူပြီးနောက်နည်းဆုပ် switch ချက်ပုတ် lock ချပြီးတော့ဒီဘက် point နဲ့ mid point လာထားကွက်တီပဲဒီဘက်ချမ်း h နဲ့ y နဲ့ယူဒီဘက်ကိုနောက်နည်းဆုပ် switch ချက်ပုတ်ဒီကောင်ယူပြီးတော့ mid point မှာလာထားကွက်တီပဲเนาะဒါဆိုအားလုံးပြီးသွားရင်ကျွန်တော်တို့ group လုပ်လို့ရပြီ okay ဒါဖြင့်ဒီဘက်ချမ်းမှာရှိတဲ့အခုံးလေးတွေ okay ဒီဘက်ချမ်းမှာရှိတဲ့အခုံးလေးပေါ့ဒါလေးတွေဒီကောင်လေးတွေဆွဲမယ်ဆွဲတဲ့အခါကျရင်ကျွန်တော်ဒီအောက်ခြေဘယ်လောက်အမြင့်ရှိလဲဆိုတော့ကျွန်တော်မသိသေးဘူးခဏလေးကျွန်တော်ချက်လုပ်လိုက်မယ်ကျွန်တော်ဒီကောင်လေးတွေဘယ်လောက်ရှိလဲဆိုတော့ကျွန်တော်ဘယ်လိုချက်မလဲဆိုတော့ကျွန်တော်ပြမယ်ဒီမှာလေဒီကောင်လေးဒီမှာကျွန်တော်မြင်နေရတယ်ဒါ AutoCAD ရဲ့ဟုတ်တယ်ထည့်ထားတာဒီကနေကျွန်တော်ဒီကျန်းကင်းထိက4ပေရှိတယ်4ပေခွဲပေါ့ကျွန်တော်4ပေခွဲလမ်းတစ်လိုင်းဆွဲလိုက်မယ် 4.5 face ရပြီနောက်သူ့ရဲ့ကျန်းကင်းဒီပေါ်ထက်ဒီကျွန်တော်လမ်းတစ်လိုင်းဆွဲမယ်ဒီနှခမ်းထိပ်ဒီပေါ့ဒီဘက်ထိပ်ကနေပြီးတော့ဒီထိကိုလမ်းတစ်လိုင်းဆွဲလိုက်မယ်အဲဆိုရင်ဒီပုံလေးကိုကျွန်တော် select ပေးလိုက်မယ် AL ခေါ်လိုက်မယ် select ပေး AL ခေါ်လိုက်မယ်ဒီဘက်အောက် point ယူပြီးတော့ဒီဘက်မှာလာထားမယ်ဒီဘက်အပေါ် point ကိုယူပြီးတော့ဒီမှာလာထားမယ်ဗျာဒီမှာလာထားမယ် click ပြီးရင်ကျွန်တော် y switch ချက်ပုတ် sorry ဟုတ်တယ် switch ချက်ပုတ်ပြီးလို့ရှိရင် y enter ခောက်ရပြီဒါဆိုရင်ကျွန်တော်ဒီကနေဒီ4ပြီ d li 4ပြီဟုတ်ပြီ54ဆို4ပြီပေါ့ဒီ switch ချက်ပို့ပြီးတော့ modifier လေးမှာကျွန်တော်ဒီ primary unit မှာကျွန်တော် architecture ထားပြီးတော့ text ကို8လက်မလောက်ထားတယ်6လက်မလောက်ထားလိုက်ရတယ် arrow side ကိုလည်း6လက်မလောက်ထားလိုက်6 okay okay ပေါ့ဒါဆိုရင်ကျွန်တော်ဒီ dimension d li ယူပြီးတော့ဒါ4ပြီကွက်တီပဲဒါဆိုရင်ကျွန်တော်ဒီမှာရှိတဲ့အကွေးလေးဘယ်လောက်ရှိတယ်ဆိုတော့ကွေးလို့ရပြီကျွန်တော်အဲ့ဒါတိုင်းကြည့်အောင်ဒီ i ပေါ့မတိုင်းခင်ကျွန်တော် line လေး rectangle လေးတစ်ခုဆွဲလိုက်မယ်ဒီဘက်ထိပ်ကနေဒီဘက်ထိ rectangle ဒါလေးကျွန်တော် copy ကူးသွားမယ်ဒီဘက်ကို copy ကူးသွားမယ် click C switch ချက်ပုံမယ်ကျွန်တော်ပြီးတော့ 2p enter ခောက်မယ်ဒီဘက်ပေါ်ကနေဒီဘက်ကိုဘယ်လောက်ရှိလဲဆိုတော့သိအောင်ဒီနေ့ပြတ်သွားမယ် okay ဒါဖြင့်သူ့ရဲ့အကွာဝေးကျွန်တော်ရပြီဘယ်လောက်ရှိလဲမလို့ဒီကနေဒီဘယ်လောက်ရှိလဲနေကုန်2ပေနဲ့2ပေ2လက်မ2ပေ3လက်မရှိတယ်2ပေ3ရှိတယ်အောက်ခြေစုပေါင်းမြင်ဘယ်လောက်ရှိလဲအောက်ခြေစုပေါင်းမြင်ဘယ်လောက်ရှိလဲမသိဘူးအောက်ခြေစုပေါင်းမြင်ဘယ်လောက်ရှိလဲ3ပေ10လက်မစုပေါင်း3ပေ10လက်မကျဲတယ်အကွေတသားကွေးလေးတစ်ခုရှိတယ် okay ဒါဆိုရင်ကျွန်တော်အထက်မှာရှိတဲ့တသားကွေးလေးတစ်ခုစဆွဲရအောင်အဲ့တော့သူ့ရဲ့3 view လေးချက်သွားကြည့်အောင်3 view အထက်မှာရှိတဲ့တသားကွေးလေးကိုကျွန်တော်ရပြီသူအောက်ခြေကြီးနှိုက်ထားတာပဲအောက်ခြေကြီးနှိုက်ထားတာဆိုတော့ဟုတ်တယ်အပေါ်တသားကိုဖြစ်ထားတာ3ပေ10လက်မ3ပေ17လက်မ4ပေပေါ့4ပေယူလိုက်မယ်ဘယ်ညာကိုကျွန်တော်3ပေ2ပေ3ယူမယ်2ပေ3နဲ့4ပေ2ပေ3နဲ့4ပေတူကဘယ်လောက်ရှိတယ်အပြားလေးတူက8လက်မလား10လက်မလား proportion ကျသွားအောင်ကျွန်တော်ဆက်မယ်ဆို proportion ကျခြင်းမှကျမှာအဲ့တော့သူ့ရဲ့ proportion ကိုချက်ကြည့်လိုက်မယ်4လက်မခွဲ5လက်မပေါ့4လက်မခွဲအပြားလေး4လက်မခွဲအပြားလေးကို4လက်မခွဲအပြားလေးကို4ပေ2ပေ3အဲ့တော့ကျွန်တော်တို့ယူမဲ့ view ကိုကျွန်တော်တစ်ချက်ပြန်သွားအောင်ကျွန်တော်ယူမှာဒီဘက်ပြဒီဘက် view ကဘာ view လဲမလို့ဒါ front view တော်သေးတာပေါ့ဒီမှာလည်း front ဖြစ်နေတယ်အဲ့တော့ကျွန်တော်ယူမဲ့ဟာလေးကိုကျွန်တော်အရင်ရမယ် rectangle လေးနဲ့အရင်ရလိုက်မယ် rectangle နဲ့ရပြီဆိုတော့အပေါ်ကိုဒါ modifier list ကနေသွားပြီးတော့ကျွန်တော်ဒီ length ကိုဘယ်လောက်ရှိတယ် length ကကျွန်တော်လည်းမသိဘူးမေ့သွားပြီ MA focus တန်း4ပြီ3ပြီဆက်လက်မှာဆိုကျွန်တော်4ပြီနဲ့ရလိုက်မယ် length က4ပြီ48 okay width ကကြောင့်2ပေနဲ့3 2ပေနဲ့3လက်မ2ပေနဲ့4လက်မယူလိုက်မယ် proportion ကျတော့ရပြီအဲ့ဒီ proportion ထဲမှာလေကျွန်တော်ကဒီမှာအကွေးရဘယ်လောက်ရှိလဲဆိုအဲ့ဒီကျွန်တော်ယူဖို့မေ့သွားတယ်2ပေနဲ့ဒီအကွေးရဘယ်လောက်ရှိလဲမသိဘူး
အော်ရတယ်အကွေးဘလောက်ယူမယ်ဆိုတော့ရတယ်ကျွန်တော်ဒီစနာမှတ်ကို line လိုက်ရပြီအဲ့တော့ဒီစနာမှတ်ကိုကျွန်တော်စာကဲတဝိုင်းဆွဲလိုက်ရပြီအဲ့ကနေစာကဲတဝိုင်းဆွဲလိုက်မယ်ဒီထိ sorry စာကဲတဝိုင်းစနာမှတ်နဲ့ဆွဲလိုက်ရပြီဒါဆိုရင်ကျွန်တော်စာကဲဝိုင်းရပြီဆိုဒီစာကဲဝိုင်းတဲ့ဒီကောင်နဲ့ကို right click convert to edit supply attach လုပ်လိုက်မယ်ဒီရောက်ကဟာနဲ့စာကဲဒီဘက်အောက်ခြေမှာရှိတဲ့ဆွဲအောင်ဖြတ်မယ်ဆိုရင်ကျွန်တော်စနေ vertex က segment က supply ယူမှာကျွန်တော်ထွေးသုံးလို့ရတယ်ထွေးယူပြီးတော့ပွေလိုင်းဖြတ်ဒီဘက်ပွေလိုင်းအောင်ဖြတ် right click ရပြီအဲ့တော့ပြဿနာကဒီကောင်က modify မှာချက်သွားကြည့် measure မှာ9ပြီ2လက်မဖြစ်နေတယ်9ပြီ2လက်မကျွန်တော်လိုချင်တာ4ပြီဆိုတော့တပြီနဲ့2လက်မအောက်ကိုချပေးရမယ်လွယ်လေး number 1ကိုယူပြီးတော့အပေါ်ဟာတွေ select ပေးဇက်ကိုကျွန်တော်ဘယ်လောက်ချမလဲ minus နဲ့တပြီနဲ့2လက်မဆို14လက်မချပေးရမယ်ဟော sorry ဒါဆိုနောက်ကိုစောင်းသွားရင်ခုနဇက်ကိုပြန်နေ friend 1ကိုချမှာတော့1ဝင်ယူချမှာ minus နဲ့တပြီနဲ့2လက်မတပြီ12 2လက်မဆို14ရပြီအဲ့တော့ကျွန်တော် measure ကိုချက်သွားကြည့် measure မှာဇက်က4ပြီအထိဖြစ်သွားပြီ okay 4ပြီအထိကိုကျွန်တော်ဒီ AutoCAD မှာပြန်တန်းကြည့်တော့သူကဘယ်လောက်ရှိလဲမသိဘူး4ပြီခွဲလာမလဲ4လက်မခွဲ4လက်မခွဲအဲ့တော့သူက4လက်မခွဲဆိုတော့သူကကြည့်တယ်4လက်မခွဲပြားလေးကျွန်တော်ထည့်ချင်တာသူ့ရဲ့3မှာလည်းတစ်ချက်ပြန်ကြည့်ဟုတ်တယ်4လက်မခွဲပြားလေးအဲ့တော့ဒီထဲမှာကျွန်တော်ဒီကောင်လေးကို select ပေးနံပါတ်3နဲ့အပေါ်ကို select ပေးအောက်ကို select ပေးနှစ်ခုခွဲနေကျွန်တော်ပေါင်းမယ်ဆိုတော့ number 1 ယူသူ့မှာရှိတဲ့ grid set ကလေးတွေအကုန်လုံး select ပေးပြီးတော့ right click wave button လုပ်လိုက်ပေါင်းသိချင် number 2ယူပြီးတော့ select ပြန်ပေးလိုက် okay ပေါင်းသွားပြီဆိုရင်အထက်ကို4လက်မခွဲအောက်ဆက်မှာ 4.5 အပြင်ထွက်သွားတယ်ကျွန်တော်အထက်ကိုထည့်ချင်တာဆိုတော့ minus 4.5 inches ရပြီအဲ့ 4.5 inches ကတဲ့သူကဒီလိုဖြစ်သွားတယ်ခဏလေးအထက်ကအနေရာကိုဒီထိပဲကြံခဲ့ရည်မှာတိမှာတစ်ချက်ပြန်ကြည့် 4.5 inches ကအောက်ထိယူသွားတယ်နော် okay အောက်ထိယူလိုက်ပေါ့ဒီမှာကျအောက်ထိမယူဒီနှခမ်းထိပဲပုံမှန်တကားသူ့ရဲ့ဒီ original ဒီ plan မှာကျတော့သူအောက်ထိမယူအပေါ်ထိပဲယူတယ်ကျွန်တော်လည်းအပေါ်ထိပဲအောက်ထိမပါဘူး okay ရတယ်ပြီးတော့မှကျွန်တော်ဒီကောင်လေးနဲ့ဒီဘက်ကိုဘယ်လောက်ချလဲမသိဘူးဒီကောင်ဘယ်လောက်ချလဲတန်းကြည့်အောင်9လက်မချတယ်ဒီနောက်က9လက်မချပြီးအုပ်စီသွားမှာအဲ့တော့ကျွန်တော်ဒီမှာတစ်ခါတည်းတိမကိုပြန်သွားမယ်ဒီကနေဒီထိကျွန်တော်9လက်မချမယ်ဒါလေးကိုကျွန်တော်ရှစ်ခံပြီးတော့နောက်တစ်ခုပါမယ်ပြင်မှာအုပ်စီဖို့အတွက်ကိုအဲ့တော့အထက်ကကွင်းကိုကျွန်တော်ဖြတ်လိုက်မယ် delete အပြင်ကဇာလေးကို select ပြီးအောက်ဆက်မှာကျွန်တော်9လက်မချတယ်5 9လက်မချပြီးတော့တဲ့သူက9လက်မချပြီးတော့2ကဘယ်လောက်ရှိလဲမသိဘူး9လက်မချတယ်ချပြီးတော့သူ့2ကဘယ်လောက်ရှိလဲပြန်ကြည့်ဒီကောင်နဲ့ဘယ်လောက်ရှိလဲ9လက်မ9လက်မချပြီးတော့သူက9လက်မရှိတယ်ဒီအမြတ်ကိုပြန်သွားဒါလေးကို select ပေးဒီပြင်ကောင်လေးကို select ပေးပြီးတော့9လက်မချပြီး9လက်မရှိတယ်နှစ်ခွဲမှန်သွားပြီဒါဆိုရပြီဒီပြင်ပက်ပလင်မှာကျွန်တော်ကအနေနဲ့ကြောက်ပြားလေး sorry တသားပြားလေးထည့်မှာပက်ပလင်မှာတသားပြားလေးထည့်မှာတသားပြားတစ်ပြားနဲ့ပြားဘယ်လောက်ရှိလဲကျွန်တော်လည်းမသိဘူးကျွန်တော်ထင်တာကတော့ဒီကောင်က4လက်မ2လက်မပြားလေးရှိမှထင်တယ်ဒီကောင်ဒူပြားကိုကျွန်တော်6လက်မလို့လုပ်ထားတယ်ဒီကောင်2လက်မ4လက်မဟုတ်တယ်2လက်မပြားလေးနဲ့ကျွန်တော်စီမယ်2လက်မပြားလေးတွေ 0.5 အထူအဲ့တော့ကျွန်တော်ကဘာလုပ်မလဲဆို2လက်မပြားတသားပြားလေးဆွဲမယ်ပေါက်ကလေးယူမယ်ယူလိုက်မယ် click အဲ့ဒီပေါက်လေးကိုကျွန်တော်ဒီမှာပြင်မယ်ဒီကောင်ဒုကဘလောက်ရှိလဲဆို2လက်မဒုဝိတ်ကဟော9လက်မဝိတ်ကကျွန်တော်4လက်မလား5လက်မလား5လက်မလားလေးမသိဘူးကျွန်တော်မေ့သွားပြီအဲ့တော့ကျွန်တော်တိုင်းကြည့်အောင်ဒီကောင်4လက်မလား5မသိရင်ဒီလိုတိုင်းလိုက်မယ်ဒီကနေဖြည်းဖြည်းဒီလိုဆွဲလိုက်5လက်မဟုတ်တယ်နော်ဒုက5လက်မရှိအဲ့ဘယ်သွားလဲပြန်စဲ click ပြီး modify အောင်သွားဒီကောင်ကဘယ်လောက်ကြည့်မလဲ2လက်မအောက်က5လက်မဒုအောက်ကဟုတ်လား5လက်မဒုဟုတ်တယ်5လက်မဒုဒီအပေါ်လည်းဘယ်လောက်လဲဒီဒုကလည်းဘယ်လောက်လဲ 0.5 မီလီ5လက်မ2လက်မဒုဆိုကြီးတယ်1လက်မခွဲဒုဆိုရင် 1.5 ဒုဒါပြီဒါလောက်လေးပေါ့ဒီမှာကျွန်တော်လာပြီးစီမှာဟုတ်တယ်သူ့ကိုလာပြီးစီမှာโอเคအဲ့တော့သူ့ကိုကျွန်တော်ဒီလိုလေးကတ်သွားမယ်ရှစ်ခံပြီးတော့အပေါ်ပွားမယ်โอเคဖြတ်လိုက်မယ် right click comma to edit poly ရှစ်ခံပြီးတော့အပေါ်ဆွဲမယ်ပြီးရင် select ယူပြီးတော့ဒီအောက်ကိုချမယ်အပေါ်နဲ့အောက်ကိုကျွန်တော်တက်မှတ်လောက် y နဲ့ h နဲ့ကိုတက်မှတ်လောက်ဟာမယ် 0.15 လောက်ပဲဟာမယ်โอเค
ပြီးတော့ switch ချက်ပုံမယ်ရှစ်ခံပြီးတော့ကျွန်တော်ဒီဘက် point နေပြီးတော့ယူပြီးတော့ဒီဘက် point လေးရယူပြီးတော့ဒီဘက် point လေးမှာလာထားစုစုပေါင်းကျွန်တော်က100လောက်ထပ်ကြည့်အောင် okay အဲ့100ကိုကျွန်တော် attach တွဲမယ်ဒီမှာ attach list ဆိုပြီးတော့ကျွန်တော်တွဲလို့ရတယ်ဒီ attach list ကိုနှိမ့်လိုက်ရင်ကျွန်တော်ဆက်ကပြုတ်ကျသွားလို့ဒီ attach list ကိုကျွန်တော်နောက်မှပဲပြတော့မယ်အဲ့တော့တစ်ခုနှစ်ခုသုံးခုလေးခုငါးခုခဏလေးကျွန်တော်ဒီလိုလုပ်လိုက်မယ်မြန်တော့လို့ okay ဒီကလေးယူသွားလိုက်မယ်နည်းနည်းဒီ attach ယူသွားလိုက်မယ်ငါးခုပြီးရင်ကျွန်တော်ဒီကောင်ကိုရှစ်ခံပြီးတော့ဒီလိုလေးပါမယ်ဒီရှိယူလိုက်ဒီရှိစနပ်ဖန်စနပ်မိတော့ဘယ်လိုဖြစ်သွားလဲခဏလေးဒီဘော်တခုခဏဖြောက်ထားလိုက်မယ်ဆိုရင်အတူတူပဲရှစ်ခံပြီးတော့ဒီဘက်အောက်ခြေပွိုင်းယူပြီးတော့ဒီဘက်အောက်ခြေပွိုင်းမှာလာထားoh sorry okay cancel လောက်ရချထားတော့ okay အဲ့တော့ရှစ်ခံဒီမှာအားလုံးဘယ်နှခုရှိရမလဲတစ်ခုခဏပြန်ကြည့်အောင်တစ်ခုဟုတ်တယ်နော်ရှစ်ခံပြီးတော့ဒီဘက် point ယူပြီးတော့ဒီဘက်ပိုက်မှာလာထားခဏလေးဘယ်လိုဖြစ်လို့မမိတာမထူးပါဘူးလေးခုလုံးဖြတ်လိုက်ရှစ်ခံပြီးတော့ဒီမှာပါပြီးရင်ကျွန်တော်အပေါ်ဘယ်လောက်တက်မလဲဆိုတော့ file 1 oh sorry file 1 okay ကြည့်အောင်မှန်လား hi 2ကအတူရွေး2ကအတူပဲဒါပေမဲ့ထူလိုက်ရပါမထူပါဘူးပြီးတော့ရှစ်ခံပြီးတော့ဒီဘက်ကနေဒီဘက်ကိုတက်သွားလိုက်ခဏလေးရှစ်ခံပြီးတော့ဒီဘက် point ယူပြီးတော့ဒီဘက် point ကိုတက်၄ခုလောက်၅ခုလောက်ယူလိုက်ပေါ့ရပြီဆိုတော့ကျွန်တော် attach ကိုယူ1 2 3 4ရပြီရှစ်ခံပြီးတော့ကျွန်တော်ဒီကနေရှစ်ခံပြီးတော့ဒီဘက်ပတ်မှာလာတာဒီတော့မှကျွန်တော်တစ်ခုပို့သွားပြီဖြတ်လိုက် delete ဒီနားလေးကိုတရားကြည့်နော်ဒီနားလေးနားမလိုက်ပါဆိုလို့ပြီးရင်ကျွန်တော် attach ကိုပြန်တွဲပြီးတော့ဒီလိုနှိပ်ပြီးတော့ရှစ်ခံပြီးတော့ကျွန်တော်ယူတဲ့ခါကျရင်ဒီအောက်ကမျိုးနဲ့ဒီအပေါ်ကယူသွားတာဒီပေါ်ကယူသွားတာဒီပေါ် point လေးပျောက်သွားပြီအဲ့ပြီရှစ်ခံပြီးတော့အပေါ်ကိုကျွန်တော်တင်လိုက်တယ် copy ဒီဘက် point ယူပြီးတော့ဒီဘက်မှာထားမယ် y အောင်ဘလောက်လဲ 0.15 လာမယ်ကျွန်တော်ထားတယ်ပြီးရင်ကျွန်တော် attach ရပြီရေးလိုက်မယ်နည်းလေးတော့လေးချင်လိုက်ရပြီအပေါ်ကို 0.15 attach လိုက်မယ်ဟောokay ဒါတော့နှစ်ခုနောက်တစ်ခုတော့ရပြီဒီမှာ 0.15 attach လုပ်တခါကျရင်ဒီ button လေးတစ်ခုကကိုယ့်စီမှာ error တက်သွားရင်လောက်ရတဲ့ကန်တဲ့ခါကျရင်တော်တော်လေးကိုတချို့နေရာမှာ error တက်သွားတာရပြီ 0.15 okay ဒါဆိုကျွန်တော်နောက်တစ်ခုကျွန်တော်ဒီမှာစလိုက်လို့ရပြီကျွန်တော်အခုဆက်မှာဒါလေးကိုဆက်မှာလीအဲ့တော့ဒီကိုသွားရအောင်အဲ့တော့ object ဒါလေးကို select ပေး select ပေးရရင်ကျွန်တော်ဒီ2ရက်မှာကျွန်တော်ဗာထားမလဲဆိုတော့ reset 8 file ဟုတ်ပြီနော် reset 8 file ကိုယူပြီးတော့သူ့မှာဘာပေါ်လာလဲဆိုတော့ reset select ဆိုပြီးပေါ်လာတယ်အဲ reset select ကိုရွေးလိုက် modify ကိုတစ်ချက်သွားကြည့်ဒီကမှာသူက edit poly မျိုးစားဖြစ်တယ် edit poly မျိုးစားနဲ့ပြန်ပြီးပြောင်းပေးလိုက်ဒါဆိုရင်သူ့ရဲ့ reset သူ့ကိုကျွန်တော် reset ထားပြီးသားပြီနောက်တစ်ခုကျွန်တော်ဒီကောင်လေးပေါ့အဲ့ကောင်လေးကိုဒီလိုအကွေးနဲ့လိုက်ပြီးတော့ကွေးသွားစေချင်တာလမ်းကြောင်းလေးပြပြီးတော့ကွေးသွားစေချင်တာအဲ့တော့ဘယ်လိုလုပ်မလဲဆိုတော့ဒါလေးကို select ပေး number 3ကိုယူ number 3က supply အပြင်မြင်းကြောင် select ပေး8ကိုဖိတာဝင်ရောနေဒီကိုထုတ်လာခဲ့ခဏလေးဒီလောက်ထုတ်လာခဲ့ထုတ်ပြီးသွားရင်သူ့ကိုဒီ object တွေကနေပြီးတော့ကျွန်တော်တိကျခွဲထုတ်ချင်တာဘာလို့မလဲဆိုတော့ detach okay ပေါ့ဒါဆိုရင် number 3 object ကိုဖြုတ်ဒီကောင်လေးကိုပြင်မာစရင်ဖြုတ်ဒါ select မိတော့ဘူးအသစ်ပေါ်လာတဲ့ supply ကို select ပေး number 2ယူအောက်မှာမပါဘူးသူ့ကိုပြန်ကြည့်အောက်မှာမပါဘူးလေမပါဘူးဆိုတော့ sorry သူ့ကို select ပေးပြီးတော့ delete သူ
သူ့ကိုလည်းကျွန်တော် reset ပြန်ချမယ်ဘာကြောင့်လဲဆိုတော့သူက original movie file တွေက object တစ်ခုမဟုတ်တော့ဘူးတခြားနေထုတ်လာတဲ့ file ဖြစ်သွားတယ်အဲ့တော့သူ့ကို reset h file reset select ကိုယူလိုက်မယ်ယူပြီးတော့သူကဘာမျိုးစားလဲ supply မျိုးစားသူ့ကိုလည်းကျွန်တော် reset supply ပြန်ထားပြီအဲ့တော့ဒါလေးကို select ပြီးဒီကောင်လေးကိုဒီမြင်းချောင်းလေးတိုင်းသွားခြင်းတယ်မြင်းချောင်းဆိုတော့ pd pat တစ်ဖောင်ပေါ့တစ်ဖောင် pat တစ်ဖောင်ယူလိုက်မယ်ယူပြီးတော့ဒီကောင်လေးကဘယ်မြင်းချောင်းလေးတိုင်းသွားခြင်းတာလဲဆိုတော့ pit pat ကိုယူပြီးတော့ဒီမြင်းချောင်းကို select ပြီးမူတူပတ်ကိုနှိပ်လိုက်နှိပ်ပြီးတော့ဒီ percentage မှာကျွန်တော် percentage ကိုကျွန်တော်ဆွဲသွားလိုက်ရတယ်96ဆိုတော့ရောက်သွားပြီတရားနဲ့တော့တူချင်းမှတူမှာနည်းနည်း adjust လုပ်ဖို့လိုလိမ့်မယ်နော်ဒီဘယ်နဲ့ညာနဲ့ကျွန်တော်ညှိဖို့လိုတယ် grid line တွေခဏပြန်ဖော်ကြည့် grid line ဖော်ပြီးတော့ကျွန်တော်ဒီ grid line ကိုနည်းပြန်ညှိအောင် click ဟုတ်ပြီ96 5 100ဆိုရင်အဆင်ပြေတယ်100ပေါ့အဲ့မှာကျွန်တော်တစ်ခါကြရင် h တို့ y တို့ z တို့ယူလို့ရတယ်နော်အဆင်ပြေဆိုရင် flip ဆိုတာပြောင်းပြန်လှည့်လို့ရတယ်ဟုတ်ပြီနော်အကော h နဲ့ y နဲ့ z တွေယူအားလုံးဒါမဲ့ကျွန်တော်သူ့ဟာလေးကအလဲဆန္ဒတွဲဖြစ်နေကျွန်တော်ကဒီမြင်းကြောင်းရဲ့အပြင်ကိုမထွက်ချင်ဘူးအဲ့တော့ဘာလုပ်မလဲဆိုတော့ w နဲ့ဒီမှာ w ဝင်လို့ရှိရင်နည်းလေးသိလာခဲ့အေးဒီဘက်ကိုဆွဲရင်သိတာဒီဘက်ကိုညာဘက်ကိုနည်းနည်းဆွဲညာဘက်ကို lock ချလိုက်ပြီဆိုဒီဝင်ရုပ်ကိုကင်ဆယ်မလို့ဒီ object ကနေသွားဆွဲလို့ရပြီlock ရပြီအားလုံးပြီးသွားပြီဆိုရင် right click commando edit poly ပြောင်းလဲမသွားဘူးသူကြတော့သူ့ကိုကျွန်တော်အသေးဖြစ်စေချင်ဒီပေါ် right click collapse to ဆိုပြီးတော့ထည့်ပေးလိုက် collapse to yes ဆိုပေးလိုက်ဒါဆိုရင်သူကအသေးဖြစ်သွားပြီအဲဆိုရင်ကျွန်တော်နံပါတ်5ကိုယူပြီးတော့မလို့တဲ့အပိုင်းတွေဖြစ်ထုတ်လိုက် delete okay ရပြီဒါဆိုရင်ကျွန်တော်ဒီကောင်လေးတစ်ခုရပြီဟုတ်ပြီနော်အဲ့တော့ဒါလေးကိုယူပြီးတော့ဒီထဲမှာသွားထည့်လို့ရပြီဟုတ်ကောရပြီနော်အဲ့တော့ဒီမှာရှိတဲ့ကြီးပေါင်လေးရပြီဆိုသူ့ရဲ့ပုံလေးမှာကြီးပေါင်ရပြီဘေးအတွင်းမှာလည်းတစ်ပေါင်ရှိသေးတယ်ဖျားနှစ်ပေါင်လုံးထည့်ထားတာပဲအဲ့တော့ခဏလေးကျွန်တော်စိလေးခဏမှတ်လိုက်မယ်အကြီးမှာတစ်ခုရှိဆိုကိုနုဇက်ကိုပြန်နေဇက်ကိုပြန်နေโอเคရပြီဒီ object ကိုရပြီဆိုရင် control v နဲ့ပွားလိုက် copy ပဲယူလိုက်မယ် okay ပေါ့ပွားပြီးလို့ရှိရင်သူ့ကိုကျွန်တော်ဒီ h ဝင်ရပါပဲလောချလိုက်ဒီမှာ object တစ်ခုနဲ့အထက်ကိုပြန်ထည့်အထက်မှာတစ်ခုရှိမယ်တော်လားပေါ့အဲ့တော့ဒီဒါလေးကိုsorry speed ပြန်ပြုတ် object ကို select ပေးပြီးတော့ဒီထဲထည့်ကြည့်လိုက်သူနဲ့လွတ်လားမလွတ်ဘူးဆိုရင်ကျွန်တော်နည်းနည်းပြန်ညှိရမယ် okay ဒါလေးကို select ပေး switch ချက်ပုတ်နည်းဆွဲကားလိုက်သူ့ကိုကျွန်တော်ဒီမှာနည်းနည်းသိချင်တယ်ဒီမှာနည်းနည်းသိမယ်ဆိုဒီမှာ stress ဆိုတာသိတဲ့ကောင်မရှိဘူးเนาะဒီထဲမှာ step ပဲရှိတယ်သိတဲ့ကောင်မရှိဘူး rotation twist ရှိတယ် percentage ရှိတယ်သူ့ကိုသိတာမရှိဘူးအဲ့တော့ခဏလေးဒါလေးကိုကျွန်တော်ဒီ pat default ခဏပြန်ဖြတ်လိုက်မယ်ဖြတ်ပြီးတော့သူ့ကိုနည်းနည်းသိနေတယ်ဆိုတော့ကျွန်တော် R လေးနဲ့ယူပြီးတော့နည်းလေးသိလိုက်တော်လောက်သိလိုက်တွားကြည့်လိုက်တော်လောက်ဆိုအဆင်ပြေမလားဒီကြားထဲမှာထိလိုက်နည်းနည်းကြည့်သေးတယ်နည်းလေးသိလိုက်တော်ဆိုအဆင်ပြေတယ်ပြီးရင်ကျွန်တော် pat default ယူလိုက်မယ်ကျွန်တော် pit pat ကိုယူလိုက်မယ် pit pat ကဘာမှလည်းမသိဘူးဒီအောက်မှာရှိမယ်တွေ့နော် warframe ချ pit pat ကိုယူပြီးတော့ဒီဘက်မြင်းချောင်းလေးကို select ပေးလိုက်ပြီးရင်ကျွန်တော် move to pass ပြီးရင်ကျွန်တော်ဒီကနေပြီးတော့ထုံးစံတိုင်းမယ်ဒီကောင်လေးတော့ကျွန်တော်ဘယ်လောက်ယူထားလဲမသိဘူး100ဒါပြင်ဒီအစ်စ်မှာတော့လည်းဘယ်လောက်ယူမလဲ100ပဲသူ့ကိုကျွန်တော်သိမယ်ဆိုတော့ဒီဘက် h ကနေနည်းသိလာလို့ရတယ်ရပြီဒီဘက်အတွင်းမှာကျတော့ lock ချပြီးတော့ဒီမှာလာ adjust လုပ်တော်လောက်ပါနော်နည်းနည်းကြည့်သေးတယ်သူ့ပေါင်းလေးကြည့်တာပဲခဏလေးမျိုးလေးခဏပြေးလိုက်ကြည့်တယ်ဆို edit ပို့လေးယူပြီးတော့နံပါတ်1နဲ့ယူဒီဘက်တစ်ချမ်းလုံးကို lock ဖြုတ်ဒီဘက်တစ်ချမ်းလုံးကိုကျွန်တော် select ပေးပြီးတော့နည်းလေးသိလိုက်မယ် okay ပြီးရင် w ဒီဘော pat default ခဏဖြုတ်ထားလိုက်ဆက်ကရပြီနံပါတ်1ယူ select ပေးကိုလုံးခံပြီးတော့ dot shot select ပေးသွားလိုက်ရပြီပြီးရင်ကျွန်တော်ဒါလေး w နဲ့နည်းနည်းသိလိုက်ပေါ့နံပါတ်1ကိုခဏဖြုတ်ဒီကနေ pat default pit back
ကဒီနားမှာရှိတယ် click ရပြီ pipet ယူပြီးပါရင်ကျွန်တော်ဒီကောင်လေးကို h နဲ့အထက်ကိုထည့်လိုက် လော့ချပြီးတော့ဒီ object လေးပေါ်နေကင်သွားလို့ရတယ်အေးဒါလောက် very good ဒီမြင်းကြောင်းနဲ့ဒီမြင်းကြောင်းနဲ့ menu နည်းနည်းရွှေ့အောင် click fine နိုင်တော့ဆိုရင်ဘာကြောင့်လဲဆိုကျွန်တော်ဒီမြင်းကြောင်းလေးပေါ့ဒီမြင်းကြောင်းလေးကိုကျွန်တော်ချင်းလို့ဟုတ်ပြီဒါမှမဟုတ်ကျွန်တော်ဒီကောင်နဲ့ချင်းလို့ရတယ်ဒီကောင်လေးနဲ့ချင်းလို့ရတယ်ဒီကောင်လေးနဲ့ချင်းမယ်ဆိုတော့ပြီးရင် stress ဆိုတာရှိတယ်နည်းဆွဲကမဲ့ကောင်လေးကျွန်တော်မကြီးဆိုဒီကောင်လေးနဲ့နည်းနည်းဆွဲကလို့ရတယ်နော် stress ရပြီအဲ့တော့ right click comma collapse to yes ဒီပြန်ကောင်လေးနဲ့ select ပြီး lock ဖြုတ်လိုက်အောင်ဒီကောင်လေးနဲ့ selectပြီး right click collapse to လုပ်ကြလိုက်စုလိုက်ရပြီ yes နံပါတ်5နဲ့ကျွန်တော်မလိုချင်တဲ့အပိုင်းလေးဖြတ်လို့ရတယ်ဒီကောင်လေးကို select ပြီးနံပါတ်5နဲ့မလိုချင်တဲ့အပိုင်းလေးဖြတ် delete အောက်ကပိုင်းလေးဖြတ် delete ဟုတ်ပြီနော်ပြီးလို့ရှိရင်ဒါလည်း select ပြီးနံပါတ်5ယူမလိုချင်တဲ့အပိုင်းလေးဖြတ်ရပြီဒါဆိုရင်ဒီလေမှာကျွန်တော်ကြီးပေါင်လေးတစ်ခုထည့်ပေးရုံโอเคသူ့ကြီးပေါင်လေးတစ်ချက်ကြည့်အောင်ကြီးပေါင်လားရိုးတန်းကြီးပေါင်လေးအားလေးကြတော့လွယ်တယ်ကျွန်တော်သူ့ကြတော့ AHD ပေါ့ H2 ဘယ်လောက်ထည့်မယ်လက်မဝက် 0.5 ပေါ့โอเคအဆင်ပြေသွားပြီတော်ပြုံးကနေပြန်ကြည့်ဝါဖရင်းချကြည့်ကျွန်တော်ထည့်ကြည့်ပြောင်းโอเคကွက်တီပဲเนาะရသွားပြီဒီသုံးကိုကျွန်တော် select ပေးပြီးတော့အရောင်လေးပြောင်းပြီလေသူ့အရောင် original အရောင်လေးတစ်ခုထည့်ပေးလိုက်โอเคရပြီဆိုတော့ဒီကောင်ကိုကျွန်တော်ဒီဘက်မှာလာကတ်အလိုင်းရှိတယ်ဒီဗီဒီယိုဒီဘက်ကိုလာကတ်စက်နာဝါ cancel ဒီထဲမှာလာကတ်ပါတော့မထူပါဘူးသူကဘယ်နှခုလဲမသိဘူးဒီမှာရှိနှစ်ခုเนาะဒီမှာလည်းနှစ်ပိုင်းခွဲထားတယ်နှစ်ပိုင်းခွဲထားတယ်အနည်းနှစ်ခုအဲ့တော့နှစ်ပိုင်းခွဲထားရဆိုရင်ဒီကနေစပြီးတော့ကျန်တဲ့ဟာတွေအကုန်လုံးကိုအင်စာလုပ်လို့ရပြီဒီမှာကို line နဲ့လာကတ်နောက်ကိုနည်းနည်းရွှေ့ဟုတ်ပြီနော်ဒီနောက်ကို switch ချက်ပို့ဒီဘက်တောင်လေးကိုယူလိုက်ယူပြီးလို့ရှိရင်ဒီဘက်အပေါ်တောင်မှာလာထားလိုက် click ဒါဆိုညီစားပြီနှစ်ပိုင်းခွဲထားတယ်အိမ်ကိုနှစ်ပိုင်းခွဲထားရဆိုတော့အိမ်ရဲ့နှစ်ပိုင်းကဒီဘက်လယ်မှာတစ်ပိုင်းခွဲထားမှာပေါ့အဲ့တော့ဒီအောက်မှာရှိတဲ့တန်းလေးရှိတယ်အပေါ်မှာရှိတဲ့တန်းရှိတယ်โอเคကျွန်တော်ကဒီဘက်ဘေးရဟာလေးကိုယူထားမယ် click ညာဘက်ချမ်းမှာတစ်ခုထားမယ်ပြီးလို့ရှိရင်မူးနဲ့ယူမယ်လောချမယ်ဒီဘက် point ယူဒီမှာပြန်ထားရပြီဒီကောင်လေးကိုပဲကျွန်တော်ရှစ်ခံပြီးတော့အပြင်ထုတ်မယ် E နဲ့ rotate 90 11ရပြီအဲ့တော့သူက W ယူပြီးတော့ဒီဘက်တောင်းကနေပြီးတော့ကျွန်တော်ဒီဘက်တောင်းအောင်လာထည့်မယ်ရပြီအဲ့တော့ကျွန်တော်ဒီကနေပြီးတော့ထည့်ပြီးဆိုရင်အပြင်လေးနည်းနည်းလေးထုတ်ရင်ကောင်းမှန်းတူရနော်လောချပြီးတော့ဒီမှာလာထည့်ရပြီဆိုကျွန်တော်သူ့ကိုဘာလုပ်မလဲဆိုတော့ group ကနေသူကနှစ်ပိုင်းခွဲထားရဆိုဘယ်လိုနှစ်ပိုင်းလဲဟောမြင်းချောင်းလေးကအလဲကောင်ရောက်သွားရတယ်အဲ့ဒါဆိုရင်ဒါလေးကျွန်တော် group လေးကို open လေးနဲ့ခဏဖွင့်လိုက်ဖွင့်သွားရင်ဒီမြင်းချောင်းကို select ပေးပြီးတော့ဒီဘက်တောင်ပြေကက်ဒီဘက်တောင်ပြေကက်ဒီထိပြေကက် okay ရပြီပိုင်းတော့တရားပြီးတော့ကန်နော်ဒါလေးကို select ပေးအဲ့ဒီဒါမဟုတ်ဘူးဒီအောက်ကလေးကို select ပေးနှစ်ခုလုံးတစ်ပြိုင်နက် edit ပို့လေးယူသားမယ်1ယူသားလိုက် select ပေးပြီးတော့ဒီဘက်ကိုပြေကက်ဟေးတယောက်ကဟာလေးကဘာလို့တိုးနေရလဲ right click command to edit ပို့လေးပြန်ပြောင်းအောက်ကဟာလေးကို select ပေး1ကိုယူပေါ့လောက်ချပြီးတော့လောချပြီးတော့ဒီဘက်ကိုလာကက် click ရပြီဒါဖြင့်ဒီအလဲတန်လေးရှိတယ်အလဲတန်ကြတော့ဒီကောင်ကို select ပေးနှစ်ခု select ပေးအလဲတန်ကိုအလဲရွှေ့ဖို့ကအလဲတန်ကိုအလဲရွှေ့ဖို့ကဒီကောင်နဲ့ရှိလို့မရအောက်ကဟာနဲ့ sum ရှိမှာအောက်ကဟာဆန္ဒမှန်တယ်ဒီပေါ်ကမြင်ကြောင်ကဒီပေါ်ကမြင်ကြောင်ဆန္ဒမှန်အောက်ကမြင်ကြောင်ဆန္ဒမှန်တယ်ဒီတန်လေးကို select ပေးဒီဘက်ကိုအောက်ကလေးကို select ပေးဒီဟာလေးတန်လေးကို select ပေးဒီဘက်ကိုရွှေ့လာခဲ့လိုက် switch ချက်ဖို့ဒီဘက်ကဆန္ဒမှတ်ကိုယူလိုက်မယ်ပြီးတော့ဒီအလဲဆန္ဒမှတ်ကိုယူလိုက် click ဒါဆန္ဒမှတ်ပဲဒါလေးကို select ပေးနံပါတ်1ကိုယူလိုက် click ဒီဘက်ကိုရွှေ့လာခဲ့သူ့ရဲ့ဝင်ရိုးလေးလုံးအောင်ရှေ့တိုးမယ်ဒီဖြစ်ပြီးတော့ဒီဘက်တောင်းလာရွှေ့ click bravo ပဲ okay ဒါဖြင့်ဒီအပေါ်ကမြင်ကြောင်လဲထုံလေးလည်းကောင်းမယ်
ဘောမြင်းကြောင်းကိုကျွန်တော်ရှင်းမယ်ဆိုတော့ number 1 ယူပြီးတော့ဒီမြင်းကြောင်းတွေအကုန်လုံးပေါက်ပေါအောင် select ပေးဒီဘက်ကိုပြေးကတ်ဒီဘက်ယူပြီးတော့ဒီဘက်ကိုကတ်ရပြီဒီမြင်းကြောင်းကို select ပေးပြီးတော့ဒီဘက်ကိုကတ်လာခဲ့ဒီမှာထားပြီးဒီဘက်ကိုကတ်ရပြီဆိုတော့အားလုံးပြီးသွားပြီဆိုတော့သူ group ပြန်လုပ်လိုက်ရပြီ1 2 3ဒီဘက်ကိုပြေးကတ်မယ်သူကဒီတကားလေးကဒီတကားပေါက်ကလေးကအောက်ကိုနှိုက်ရတာနော်အောက်ကိုနှိုက်တာကျွန်တော်ကအပေါ်ဒီပြည့်ဆွဲတာအောက်ကိုမဆွဲတာဘူးကျွန်တော်နှကန်းဒီထိပဲအောက်ကိုနည်းနည်းပြန်ရွှေ့ရမယ်ဒီပေါ်နှကန်းထိပဲအဲ့တော့ဒါလေးကို select ပေးနှစ်ခုထားမယ်အဲ့တော့ကျွန်တော်လည်းသူ့ကို lesson ဖတ်မယ်အော် sorry ဒီပြားဟိမှာပါဘူးဒါလေးကို select ပေးဒီသုံးကို select ပေးပြီးတော့ group ဖွဲ့မယ်အလဲကောင်းစနာဖတ်မယ်ဒါလည်းကောင်းစနာပေါ့သူ့ရဲ့ original ရဲ့သူ့ရဲ့ drawing မှာလေကျွန်တော်ဒီအပေါ်ထိပ်ထိပဲယူထားတာအောက်ခြေကိုတိုင်တော့ဖြတ်ထားတယ်ဒါပေမဲ့ဒီထိပ်ထိပဲယူထားတယ်အဲ့တော့ကျွန်တော်လည်းဒီစက်ကမှာဒီထိပ်ထိပဲယူမယ်နော် grid ကိုဖြုတ် password တွေပြောင်း okay ဒီဇက်ဝင်ကိုတက်သွားလိုက် switch ချက်ပုတ်ပြီးတော့အောက်ကိုဆွဲချ click ဟောဒါဆိုရင်ကျွန်တော်ဒီကောင်လေးကို select ပြီး attach လုပ်မယ်ဒီကောင်မှာ select ပြီးပြီး number 5ယူပြီးတော့ဒီမှာပုံနေတဲ့အပိုင်းလေးကျွန်တော်ဖြတ်ချပေးမယ် delete okay ပြီးလို့ရှိရင်ကျွန်တော်ရပြီဆိုတော့ဒီဘက် channel လေးဒီဟာလေးကို select ပြီးရှစ်ခံပြီးတော့ဒီဘက်ကိုပွားမယ် okay ဒီကောင်ကိုယူပြီးတော့ midpoint ပြန်ဖန်တာဒါဆိုရင်ဒီကောင်လေးရဲ့အလယ်မှာကျွန်တော်ဒီ tick လေးအောက်ဘက်ကိုပြန်ဖြတ်မယ် group ကနေကျွန်တော် open နဲ့ဖွင့်လိုက်မယ်ဒီပေါ်မြင်းကြောင်းကို select ပေးမယ် number 2နဲ့ဒီအကောင်လုံးကိုပေါအောင် select ပေးမယ် right click connect ဒီကြောင်းဟာကျွန်တော်ဆိုတဲ့မြင်းကြောင်းကြီးကစောင်းနေတယ် number 1 ယူစောင်းနေတဲ့မြင်းကြောင်းလေးပေါအောင် select ပေးရှေ့3ကြောင်းနောက်3ကြောင်းအမြဲပြန်စစ်ကျွန်တော် h နဲ့တက်လိုက်မယ် h နဲ့မြန်1နဲ့တက်1နဲ့မြန် z နဲ့တက်နော်ကိုနိုဆက်ကိုပြန်တယ် h နဲ့ပြန်တက်တက်ပြီးရင်သူ့အလဲစနာခွဲမယ် switch ချက်ပို့ပြီးတော့သူ့အလဲစနာပြန်ထားအလဲစနာဒီမှာပြီးရင်အဲ့မြင်းကြောင်းကိုကျွန်တော်နှစ်ကြောင်းခွဲမယ် right click chamfer နှစ်ကြောင်းကိုခက်ကြီးတာခွဲချဒါတော့ပေါ့နော်ဒါတော့ခွဲလိုက်မယ် okay ပြီး number 1ယူပြီးတော့ဒီမြင်းကြောင်းလေးကိုဒီကောင်လေးနဲ့အတိတ်ချိန်မယ် switch ချက်ပို့ပြီးတော့ဒီဘက်တောင်ထားကျွန်တော်ယူတဲ့မြင်းကြောင်းလေးအပြင်ရောက်နေနော်ရတယ်နောက်မှနောက်ကိုပြန်ဆုပ်မယ် select ပြီးတော့လုံးအောင်ရှောင်ပြီးဒီကိုသွား okay ဒါဆိုရင်ကျွန်တော်ဘာလုပ်ရမလဲဆိုနံပါတ်4နဲ့ဒီပေါ်မျက်နှာပြင်တစ်ခုလုံး switch ဖြုတ်ပြီးတော့ဒီကောင်လေးတစ်ခုလုံးပေါ့ဒီတစ်ခုလုံးကိုဖြတ်ချပလိုက်ဖြတ်ပြီးသွားရင်ဒီကောင်လေးကိုကျွန်တော်ကတ်နဲ့ပစ်လိုက်ရပြီကတ်ဒီကောင်လေးလည်းကျွန်တော်ကတ်နဲ့ပစ်လိုက်ရပြီတခုသတိထားဖို့ကဒီမြင်းချောင်းလေးကဒီမှာတန်လိုင်းရက်နေအဲ့မြင်းချောင်းလေးတော့ကျွန်တော်ပြန်ဆက်ပေးနော် connect အခုကြီးကပိုလီဂွန်လေးတေချာချိုးလေးမှန်အောင်လည်းလေ့ကျင့်ပေးအဲ့မှာကျွန်တော်ဟိုနေ furniture ပဲဆွဲတဲ့ခါကျရင်အရင်ဒီကြာမှာကြည့်လို့မလားဘူးဒါကြီးကြာတော့ယူဆိုးတာအဲ့တော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ဒီမြင်းချောင်းကို select ပေးပြီးတော့ဒီ supply ကိုယူလိုက်မယ် number 1ကိုယူပြီးတော့ဒီနှစ်ခုလုံးအောက်ကိုဆွဲချတာပိုစီဖြစ်တယ်အဲ့တော့ဒါကိုယူပြီးတော့ဒီဘက်ထိဆွဲချရပြီဒါလေးကပိုစင်ပြေနော်အိတ်စုပြန်ရင်ဒါဆိုဒီဘက်ဟာလေးလည်းဖြုတ်လိုက် okay ဒါရပြီဆိုတော့ဒါကို select ပေးပြီးတော့ group တစ်ခါလေးဖွဲ့ထားလိုက်မယ် okay ဒီကနေရှစ်ခံပြီးတော့ဒီဘက်ကိုပွားမယ် midpoint okay ဒီဘက်ပေါ်မြင်းကြောင်းကို select ပေး number 2နဲ့ပြန်ဆွဲ right click connect ဒီကြောင်းထည့်မယ် okay အဲ့ဒီကြောင်းကို control ခံပြီး number 1ကိုနှိပ်လိုက်ဒါဆိုဒီမြင်းကြောင်းကိုသွားပြီးတော့ကျွန်တော်တို့ select ပေးကြမလို့တော့ဘူး h ကိုပြန်ယူလိုက်ယူပြီးတော့သူ့ကို h ကိုပြန်ယူပြီးတော့h ကိုပြန်ယူလိုက် number 2ကိုပြန်ယူ number 2မြင်းကြောင်းကို select ပေးပြီးသားဒီချိန်နဲ့ထပ်ပြီးတော့ chamfer ခွဲဟုတ်ပြီနော်ရတယ် okay ပေါ့ number 1ကိုယူပြီးတော့ရှေ့ကဒီ3ခုလုံးပေါအောင် select ပေးနောက်ကိုကြည့်ပြီးရင် lock ချဒီမှာလည်းအားလုံးစင်သည် snap ကိုဖမ်းပြီးတော့ဒီဘက်တောင်းနေဒီဘက်ထိခက်ရပြီကျွန်တော် select မမိလို့နောက်ကိုနည်းနည်းဆွဲနော်ဒီဘက်ကို select ပေးမမြင်အောင်ဆိုတော့ကျွန်တော်သိတယ် select ပေးပြီးတော့နောက်ကိုဆွဲထားလိုက် switch ချက်ပုတ်ဒီဘက်ကနေဒီဘက်ကိုဆွဲ number 4နဲ့ဒီဘက်မျက်နှာပြင်နေနားတွေအကုန်ဖြတ်ရဲတင်းအကုန်လုံး select ပေးဖြတ်ချလိုက်ပြီးသွားရင်ဒီမှာပေါက်နေတဲ့ဟာလေးကို number 3နဲ့ပြန်ပေးပေါ့ဒီကောင်လေးကို select ပေး cut တလက်စားတယ်ဒီ tick နှစ်ခုလေးကို warframe ချလိုက်မြင်းကြောင်းတစ်ကြောင်းကို select ပေးပြီးတော့ connect လုပ်ခဲ့ဒီဘက် channel ကျွန်တော်ကဘာနဲ့လုပ်မလဲဆိုတော့ number 3နဲ့အပေါက်ကို select ပေးပြီးတော့ cut number 1နဲ့ warframe ချဒီမြင်းကြောင်းနှစ်ခုကို select ပေး connect amazing ရပြီဒါဆိုရပြီဒါလေးကို select ပေး
ဒါလေးကို select ပြီးအပြင်ထွက်နေတော့ကျွန်တော်နောက်ကိုပြန်ထည့်မယ် speed chat book ဒီဘက်ထိကတ်တီပဲဒါဆို age ကိုပြန်ထားလိုက် wow so beautiful အဲ့တော့ဒါလေးကို select ပြီး control Q အော်ဒါ Q ဒီရောင်လေးနည်းနည်းပြောင်းမယ်ဘာလေးပြောင်းမလဲဆိုတော့ဒီအဖြူရောင်လေးပြောင်းထည့်လိုက်ရမ်းလာဒါလေးကိုကျွန်တော်ဖြတ်လိုက်ရပြီဒါဖြင့်ဒီဘက်ချမ်းကိုကျွန်တော်ပြီးသွားပြီဆိုတော့အမိုးနဲ့ပတ်သက်တာလှီကားနဲ့ပတ်သက်တာကျွန်တော်မသိတော့တင်လိုက်ရင်ဗီဒီယိုဖိုင်3နိုင်ဖြစ်မှာဆိုလို့ကျွန်တော်ဒီစီကိုကျွန်တော်တင်ပြီးသွားပြီဆိုရင်ဒီရဲ့သူ့ရဲ့ original ပုံဖြစ်တဲ့ဒီပုံလေးကျွန်တဲ့အဆောင်လေးကိုလိုက်ဆွဲခဲ့မယ်တကားပေါက်လေးနေရာကြီးခြံထားခဲ့မယ်အခုကျွန်တော်ဆွဲရလေတကားပေါက်လေးနေရာကြီးခြံထားခဲ့တယ်အဲ့တော့ဒီအကုန်လုံးအဆောက်ရှိသမျှအဆောင်တွေအကုန်လိုက်ဆွဲလိုက်ဟုတ်ပြီနော်ကျွန်တော်လည်းဆွဲထားလိုက်မယ်အဲ့ဆွဲတာကိုကျွန်တော် runner ချမယ်3ချမယ် lighting တွေပိုင်းထည့်မယ် material ပိုင်းကတ်မယ်ဟုတ်ပြီနော် landscape ပိုင်းလိုပြီး runner ချမယ်ဒါနံပါတ်1ကျွန်တော် project ပေါ့နံပါတ်2 project ပြီးကျွန်တော်သင်တန်းပြီးသွားပြီအခု first project နောက် second project တစ်ခုလာအောင်မယ်ပြီးတော့ကိုပိုင် project ဆိုပြီးတော့ third project တစ်ခုလည်းရှိသေးရယ်နော်အားဒီတစ်ခုပုံဆက်ဖို့လည်းနည်းနည်းပြင်ဆင်ထားလိုက်အောင်အားလုံးပဲမင်္ဂလာရှိသောညချမ်းလေးဖြစ်ပါစေ good night good luck